ရှုံးနေတယ်မှန်တယ်ကျွန်တော်ပြောရှုံးနေတယ်မှန်တယ်မပြောဘူးမှန်တယ်ရှုံးနေတာတော့မှန်တယ်ဒါပေမဲ့တို့ကဒီအခုကအနိုင်တိုက်မယ်အနိုင်တိုက်မယ်ဆိုတော့အချိန်ကန့်သက်ဆိုတာရှိတာအချိန်ရှိတာအချိန်ကန့်သက်ပေးနိုင်တာတစ်နှစ်လားနှစ်နှစ်လားအပြတ်တိုက်မယ်ဆိုလို့ရှိရင်တိုက်ပြီးကြရင်ပြည်သူတွေကိုအေးစကြံပေးနေနော်အမျိုးလိုလာတဲ့အခုတို့ကအနိုင်တိုက်မယ်အနိုင်တိုက်မယ်ဆိုတော့အချိန်ခါမရှိဘဲနဲ့အနိုင်တိုက်မယ်ဆိုရင်ပြည်သူကိုပြန်ကြည့်တဲ့ကျွန်တော်ကဒီစစ်တပ်ဘက်ကရော NG ဘက်ကရောပြန်ကြည့်ရဆိုရင်ဒီမျိုးမလုပ်ဘူးအခုကသူတို့လူးနေတာဘယ်လိုပြောမလဲလိုင်းစင်ကိုလူးနေတယ်ဟိုမှာအာဏာရတဲ့ကောင်ကလိုင်းစင်ရတဲ့တည်းများအာဏာမရတဲ့ကောင်ကလိုင်းစင်မရဘူးဖြစ်နေတယ်ပြန်လူးနေတယ်ဆရာအခုကျွန်တော်စဉ်းစားပြောမှဆိုလို့ဒီလိုအကိုတို့တွေလည်းဒီတရားကိုထောက်ခံဖြစ်ဖြစ်ဟိုဥဒ္ဒါထောက်ခံဖြစ်ကျွန်တော်ပြောပြတာเนาะဒါပေမဲ့ဟိုတရားနည်းလမ်းကြစပြောပြတာဟို PDA ကလမ်းပေါ်ထွက်ပြီးတော့ခိတ်ကြီးကောက်တယ်ဆိုလို့ရှိရင်ဟိုသတင်းမီဒီယာတွေကဟိုစစ်ကြီးကောက်တယ်អော်တယ်ဒါပေမဲ့ကျွန်တော်ဘာမှမပြောလို့အဲဒါစစ်ကြီးကောက်တယ်လို့អော်လို့မရဘူးဒါ PDA တွေကြတော့မလဲဒီသူတို့လက်စားမရှိတဲ့အတွက်ကြောင့်မို့လို့သူတို့ဘက်သူတို့ရှာသားရက်ဒီအာကိုဖို့မရဘူးเนาะအဲ့တို့တို့ကြောင့်တို့ရှာသားတယ်ဒါပေမဲ့တက်ကကြတော့လာစားပြေတာကြီးနဲ့အမျိုးတွေအကောင်းနေတယ်ဆိုတော့အဲ့ဒါတို့ကဒီစဉ်းပြောတက်ကကြတော့နိုင်ငံရတဲ့ဓမြဘောဒီဘက်ကြတဲ့ဓမြဘောတော့တော့ကွာတဲ့အကိုကြီးအကိုတို့တက်ပါနားနေတယ်ဆိုလို့ဒီဘောနဲ့ပြန်ကြည့်နော်အကိုတို့တွေအနိုင်တိုက်နေဆိုလို့နေဟိုကျွန်တော်ပြောရမှာအခု10ရက်နဲ့ပြီးမနေအောင်အကိုတို့15ရက်ပြောလိုက်ရတယ်အကိုပြောတော့အကိုအသက်မှလောင်ပြီးခေါင်းဖြတ်မယ်ပြောလို့ရှိလို့ဒီနာအကိုအကန့်အသတ်ပြောနိုင်လို့ရှိရင်ကျွန်တော်နဲ့လောင်မယ်โอเคได้แล้วแล้วเนี่ยว่าเปลี่ยนด้วยอาจารย์ท่านอย่าตีจะไปไหนรู้ดิครับโอเคไม่เจอสิหึหว่าจริงเนาะเออหอบไปแล้วไอ้อันเนี่ยปัดตะบีนี้เดียวได้หมดป่าวตนลันยี้ออมมั้ยออมมั้ยรู้တော့ပြောจ๋าเลยหละตนลันยี้ออมมั้ยสออမျိုးမျိုးยิงขုံเสียจังเนี่ยเบรออมมาแล้วสู่ละสกาบ่เนาะฉิ่งกัดตะชื่ออ่ะไอ้อันเนี่ยปัดตะบีတော့မြန်မာနိုင်ငံမှာဒီလက်နက်ไก่ตนลันยี้ကိုအယုံကြည်မရှိလို့လွတ်တော်အတွင်းตนลันยี้สนิทတွင်းตนลันยี้ကိုဥဆောင်နေတဲ့နော်ပါတီကောင်းဆောင်ဦးပရိုဖက်ဆာဦးကိုကိုကြီးကဘာပြောလဲဆိုတော့ကျွန်တော်တို့ဗျာတဲ့ပြည်သူကိုလှုပ်ကြွေးပြုဖို့ပြီးရင်ဒီစစ်ဆိုးရဒီစစ်အာဏာရှင်စနစ်ကိုပပျောက်ဖို့တော့ကျွန်တော်တို့လွတ်တော်တွေကနေရောတိုက်ပွဲဝင်နေတဲ့ကျွန်တော်တို့အဖွဲ့တွေရှိတယ်ဗျာတဲ့နော်အဲ့တော့ကျွန်တော်တို့ကမေးချင်တာကခမရတို့ကခမောက်တော်လိုင်းအောင်မယ်ဆိုတော့ပြည့်အတိကျသာပြောချက်ချင်းပါတီကိုဖျက်ပေးမယ်တဲ့အဲသူကအဲ့လိုမျိုးအာမခံခဲ့တယ်ခုမင်းကျော်စင်ကလည်းပြောတယ်လယ်ပြင်ကြီးကကြီးဆိုလို့ရှိရင်ချိန်ကန့်သက်တာပြောပါလားအောင်ပါမယ်ဆိုတော့เออบอกมาสรว่าเออดาวตองมาดาญีนี้เดียวได้หมดป่าวเนาะเมียนมาปีมาตางไงถิงเกยัดแต่ว่าอุกกุจีโกไหนว่าเออดีกรีโกดาမျိုးบ่เมโกเนี่ยเมเกบาละไอ้ตองไลน์ยอุสุนี่บดุมาไม่ผีနိုင်เกบาวเนาะဟုတ်ပြီออนแทมิงลาวะเปลี่ยนပြောอ่ะคุณน่ะอบอပြောว่าได้กูပြောถูกเว้ยเนาะตองไลน์อ่ะบ่รอออนเลยสรว่าอกูอุมาเปลี่ยนมุเนาะเปลี่ยนดิตะแฟอ่ะไกงกูดาเนี่ยอสิปูดาเนี่ยအောင်မယ်ဆိုတူမီနဲ့စားခဲ့တော်လိုင်းရအခုကြည်ချင်းမူပြောလဲဆိုတော့ကိုအုံနောက်ရှိတယ်ဓမင်းစားတယ်ဆိုရင်တော့စူးစားပြောကိုတူညာနဲ့ကိုစဉ်းစားပေါ့ဂိုင်းဥဒါမြန်လဲကိုရအစီပြူတာကြားရလူစုလူတော့လူလူတိပေါ့စကားပြောတာအခုဘယ်နဲ့တင်မယ်အခုကိုတိလားမတိပါဘူးအခုဘယ်နဲ့ချက်လာမယ်ကိုဘယ်နဲ့စင်းရဲမယ်ဆိုတော့မတိဘူးဒါပေမဲ့လူလောကကိုဆုံးဖြတ်လို့မရဟုတ်လားအတိတရားနဲ့စကားကိုပြောခုပြည်သူတွေနစ်နာတယ်နစ်နာတယ်ဆိုတာအခုဓမ္မတာမှာမရှိခဲ့တာဘာတူလဲအခုကျွန်တော်ခုံမေးကြည့်လိုက်မယ်နော်ဒါကျွန်တော်အကောင်းဆုံးပြောပြတာစကားကိုတစ်ဖက်တည်းပိတ်ပြီးမပြောနဲ့နှစ်ဖက်မင်းရတယ်ညီလေးကအခုလိုလို့စေမင်းရ respect အယူဆထားရမယ်နော်မင်းတို့ကဒါပဲလေအဲဘာပဲဖြစ်ဖြစ်အလုပ်တစ်ခုလုပ်မယ်ဟိဆိုလို့ရှိရင်တော့စွန်းနာလို့ပေါ့ကွာဟိုမျိုးခုနေ့ရောက်လို့ဒီနေ့နေ့ရောက်ပြီးမျောနေရမယ်အဲခဏကျွန်တော်ပြောလို့ရယ်ကိုနင်ကမောင်ကျွန်တော်စကားပြန်လာတာခဏလေးအခုလို့ဒီလိုကကျွန်တော်တို့အတိအကျမပြောနိုင်ဘူးရှင်ကျွန်တော်တို့တော်လည်းရအခုမှ3နှစ်ပဲရှိသေးတယ်နော်ကိုမောင်တို့စက်ကနင်ပစက်ကဘယ်လိုပဲဖြစ်ဖြစ်မင်းတို့တွေကအောင်မယ်ဟဲ့ဆိုရှင်ဒေါ်လာပြီးတော့ခဏဆောင်ဩမင်းနော်မင်း3နှစ်ပဲရှိမင်း3နှစ်မကောက်ညီလေး190ရှိပြီမင်းတို့လိုပဲမင်းတို့ရဲ့နောင်တော်ကြီးတွေအကုန်လုံးလက်တိုက်ခဲ့ကြတယ်190ရှိပြီနောက်တဲ့190ထပ်ကြသွားရင်လည်းဒါအန်ဩစရာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မို့လို့သူကအချိန်ကန့်သက်ကိုတော့တောင်းတင်တာပေါ့ကွာเนาะအလုံးတစ်ခုလုံးမယ်ဟေးဆိုရင်ထားပါတော့အဲလူတယောက်ကမင်းကအကျွေးပေးမယ်ပါဇက်ကတော့ပြောလိုက်တာပဲဟာအကျွေးပေးမယ်ဆိုတော့မင်းကိုပါဇက်ပြန်ပေးမယ်ငါ့ကိုတထောင်ချီဆိုမင်းချီလိုက်တယ်ဒါပေမဲ့ဟဲ့အောင်မင်းကဘယ်တော့ပေးမယ်ဆိုတာမပါဘူးလေကွာဆိုတဲ့ခါကျတော့နောက်နှစ်လည်းရှိတယ်နောက်ဘဝလည်းရှိတယ်ဟာလားပြီးတော့တော်တယ်ကြီးလည်းဒါနောက်နှစ်လည်းအောင်သွားနိုင်တယ်နောက်ဘဝလည်းဖြစ်နိုင်တယ်ဒီဘဝမဟုတ်လည်းနောက်ဘဝပါဟာလား
ချိန်ကန့်သတ်ရှိနောက်ဘဝတွေကိုတို့အချိန်တိုင်းတာကိုပြောလို့ရတယ်ဟုတ်လားအဲ့လိုမျိုးတိုင်းတာလည်းရှိတယ်ကဲမျိုးချစ်တာပြောအောင်မင်္ဂလာပါအခုကျွန်တော်ဒီတစ်ခါကျွန်တော်မေးပြီးတော့ဗောနော်ကျွန်တော်မေးတဲ့အရာလေးကိုသူတို့ပြန်ဖြေတဲ့အာကိုပြီးကျွန်တော်လည်းဆင်းရဲတော့မနော်ကျွန်တော်အဲ့ချိန်လည်းရောက်နေကျွန်တော်မေးရင်ဟိုကသူတို့ကပြောတယ်စစ်အာဏာရှင်တစုကိုချုပ်ချပြီးရင်ကျွန်တော်တို့မှာကောင်းသောခေါင်းဆောင်တစ်ခုနိုင်ငံအတွက်အလုပ်လုပ်ပြီးတဲ့ခေါင်းဆောင်တစ်ခုကျွန်တော်တို့ကရွေးချယ်တင်မြှောက်ချင်အခုဒီလက်ရှိဗောနော်အမှန်တော့IUG ရှိရယ် NCT ရှိရယ် PCRP ရှိရယ်ပေါ့နော်သူတို့ဖွဲ့စည်းတဲ့မှာခေါင်းဆောင်ဆိုလို့ရှိရင်အဲ့ဒီအဖွဲ့ကြီးထဲမှာမြန်မာနိုင်ငံကိုတကယ်စေတနာရှိတဲ့ခေါင်းဆောင်ခေါင်းဆောင်နိုင်တဲ့ခေါင်းဆောင်ရှိပြီလားနော်နောက်တစ်ခုကသူတို့အချင်းချင်းလဲထိပ်ပိုင်းခေါင်းဆောင်ချင်းချင်းလဲမတည့်ဘူးနော်အောက်ကပလာပဖပလာဖနဲ့ဘူနဂါတို့အဖွဲ့လဲမတည့်ဘူးနော်နောက်ပြည်သူကာကွယ်ရေးပါလို့ခေါ်တမုတ်ပြီးနာမည်ကပီးတင်ခံထားတဲ့ပြည်သူကာကွယ်ရေးတပ်ဆိုတဲ့ PDF ကစစ်တပ်ကိုမကြိုက်ဘူးလေစစ်တပ်ကမကောင်းဘူးရဲကမကောင်းဘူးလက်စားတဲ့အဲ့ဒီလူတွေရဲ့လမ်းစဉ်ကိုလိုက်လို့မရပါဘူးအစာကောင်းမှအနှောင့်တေးတာပါကိုကအခုလေကပြည်သူယုံကြည်မှုကိုကိုမထောက်ခံနေတဲ့လူကိုထောက်ခံလာအောင်ကိုကမကြိုက်ဘူးဆိုလို့ရှိရင်တော့သူတို့ကငါတို့ကိုလက်နဲ့ကင်တိုက်နေတာမဟုတ်ပါဘူးသူတို့ရဲ့ယုံကြည်ချက်နဲ့သူတို့ငါတို့ကိုမထောက်ခံတာပဲနားလေခွန့်လို့ပေးရမှာပါကျွန်တော်တို့ကကိုယ်တို့ပြောတဲ့ဒီမိုကရေစီလွတ်လပ်စွာကွဲလွဲပိုင်ခွင့်ရှိတယ်အဲ့ဒီကွဲလွဲမှုကြီးကိုယ်ဒုက္ခမပေးရင်မထိခိုက်ရင်ကွဲလွဲလို့ရပါတယ်เนาะအဲ့တော့စစ်တပ်ထောက်ခံပွဲတွားရင်တတ်တယ်ဗျာတပ်တော်ထောက်ခံပွဲတွားရင်လူရမသွင်းဘူးဗျာဟုတ်တယ်မလားထောက်ခံပွဲတွားရုံနဲ့เนาะဘာသာရေးနဲ့ပတ်သက်ထောက်ခံပွဲတွားရင်လူရမသွင်းဘူးဗျာအခုတကြံကိုမိုင်းခွဲမယ်လို့ကြိမ်းတယ်ဗျာဟုတ်တယ်မလားကျွန်တော်တို့ဘေးတနစ်ဂျပန်အုပ်စိုးတဲ့အချိန်တော့လည်းတကြံဆော့ခဲ့တာပဲเนาะဒီအင်္ဂလိပ်အစိုးရကလည်းတကြံဆော့ခဲ့တာပဲယူရတကြံနော်အဲ့ဒါဒီအဲ့ဒီခကြီးကိုနိုင်ငံကိုဘာသာကြောင်အုပ်စိုးတာအချိန်တော့မှဆော့ခွင့်ပေးထားသေးတာပဲကိုလူမျိုးကပြန်ပြီးတော်လန်ပါတယ်ဆိုတဲ့လူကကြမှာစစ်တပ်ကိုမကြိုက်ပါဘူးစစ်တပ်လုံးရမှားပါတယ်ဆိုတဲ့သူကဟိုငါတို့မပြောရင်မင်းတို့လည်းမပြောရဘူးနော်ငါတို့နေတယ်လို့မင်းတို့လည်းနေရမယ်ငါတို့ဒုက္ခခံစားရဆိုလို့မင်းတို့လည်းဝမ်းနေပြနေရမယ်ဆိုတဲ့အတ္တဆန်တဲ့အယူသီးကဒါကမကောင်းပါဘူးနော်အခု PDF ကဖုံးတဲ့သူတို့အမြင်မတူဒလန်လို့ဆွဆွဲပြီးတက်ခတ်တာရှိတယ်ဆရာဆရာမတွေတက်ခတ်တာရှိတယ်ဟုတ်တယ်မလားကျွန်တော်တို့ဒီကြံ့ခံရေးအဖွဲ့သားဆိုတော့တက်ပြက်ခံရတာအများကြီးပါနော်တက်မလို့ထောက်ခံလို့ဆိုအပြန်မှာတက်ပြက်ခံရတာအများကြီးပါပဲအဲ့ဒီတော့အဲ့ဒါတွေကတကယ်ပဲပြည်သူကကိုယ့်ဘက်ကိုပါလာအောင်စီးရုံတာလားတက်မလို့မှတေးကြတာကတော့ PDF ရဲ့မိဘတွေဘယ်နေရာမှာရှိရဲဆိုတော့သိရဲဖမ်းပြီးအိုက်ကောင် PDF မိဘကွာထောင်ထဲထည့်လိုက်ပါဆိုတဲ့ပုံစံမျိုးတော့မလုပ်ပါအောင်နော်တူတာက PDF တူတာကိုပဲမိအောင်ဖမ်းရမယ်ဆိုတဲ့ဥပဒေမျိုးပဲရှိပါတယ်အဲ့ဒီတော့ကျွန်တော်တို့ထောက်ခံနေတက်မတော်ကအကိုတို့ရဲ့ဆိုင်ဥပဒေကိုလိုက်နာပါတယ်ကိုတို့မှဥပဒေကတနက်ပြောင်းရမှာပဲရှိပါတယ်ကျွန်တော်တို့ကတိရပန်တတဆုံ၄တင်ချင်းတဲ့ကဘာတိန်နောင်ဖျားပွင့်တဲ့ဒီအကိုတို့ PDF ကိုလုံးဝလုံးဝလုံးဝအယုံကြည်မရှိပါဘူးကိုနော်ဟုတ်ပြီအဲ့တော့ကိုတို့ကမကောင်းမဆိုတော့ဘယ်သူကိုအချစ်ဆုံးလဲကိုဖြူတယောက်ကသူကတောင်းဆိုတာလားကဲကိုဖြူကတောင်းချိန်တာနော်ဝေဖြူဝေဖြူကချိန်တာအခုတင်ပေးပါခဏစားကဲညီမင်းမင်္ဂလာကိုကိုပြောပါဦးမင်္ဂလာပါကိုမင်္ဂလာကျွန်တော်ကြာကျွန်တော်တန်ကြာလားမသိကြာပါညီကြာပါတော့ဒေါ်လာရေးတော့ဒီပေါ်ဒေါ်လာရေးတော့နှိမ့်ချုပ်တော့မပြောနိုင်ဘူးပေါ့ဒါကတော့သူသူကိုသူ့ပဲကိုပဲပေါ့နှိမ့်ချုပ်တော့မပြောနိုင်ဘူးပေါ့ဒါကတော့ကြာတော့ကြာမှာပေါ့နော်ဒေါ်လာရေးတော့ဒါမဲ့ဒီလက်ရှိပြောလို့ချင်းစီးရေးစီးရရပြောလို့ချင်းနည်းနည်းကျွန်တော်လည်းမသိလို့ပေါ့နော်ကျွန်တော်နိုင်ငံရဲ့စီးရေးစီးရကတိုင်းသားဒေသနယ်မြေကကြော်ပြီးတော့တိုက်ပွဲကြီးကြီးကျယ်ကျယ်ကဖော်ဆောင်နိုင်တာရှိသလားမသိအခုလက်ရှိရောစင်မှာတွေ့ရတာကြော်တော့ကျွန်တော်မြဝတီပေါ့နော်မြဝတီဆိုတာကဒါပြင်ပြင်းနေပေါ့နော်ဒီတိုင်းသားလက်နက်ကင်တွေစုမှုထားနေရဝယ်မှာတော့ကြည့်ရလဲချမ်းမြောက်လို့ပါလို့ဒီလိုပေါ့နော်ဒါတော့တော့ပြောလို့မရဘူးလေဒီနေရာဒီဒေတာရတော့ကျွန်တော်ပြောကြအောင်ဘုံနဂါကပါစကိုင်းပါဘုံနဂါဆိုစကိုင်းတိုင်းပါဒီမှာတိုင်းတိုင်းပါကြီးကျယ်စကိုင်းပြောပါအဲဒီမှာခင်ဗျာဒီမှာကြီးကြီးကျယ်ကျယ်တိုက်ပွဲဖော်ဆောင်လာတွေ့ရလားမသိဘူးသိကောင်းပါလားဆက်ပြောပါအဲ့ဒါနဲ့ပတ်သက်ပြီးတော့ပြောရမစင်တော့စကိုင်းတိုင်းမှာတော့တိုက်ပွဲကြီးကြီးကျယ်ကျယ်ဖော်ဆောင်နိုင်ပါတယ်မကြောင်စကိုင်းတိုင်းမြောက်ပိုင်းကကချင်ပြည်နယ်ဆက်ပါကချင်ပြည်နယ်ကနေပြီးတော့သူတို့ကချင်ရဲ့ KIA တွေတက်နေဆင်းလာတာကိုရှိတယ်အားနဲ့ဥပပေါင်းရတိုက်ပွဲပေါ်ဆောင်မှုရရှိပါတယ်
ဟုတ်ကဲ့ကျွန်တော်လည်းတိတ်တော့နားမလဲပါဘူးသူရမြင်ရတဲ့တော့ဒီတိုင်းစားဒေတာနေဇတ်ဒေတာတွေတော့ပဲတကားကပလဲမှာဟုတ်တယ်ပလဲရတယ်ပလဲဒေတာဒီလိုဖော်ဆောင်လဲနေကားလို့ရတယ်အခုလက်ရှိမှာတွေ့ရကြော်လဲဒီမြောက်ဝတီပေါ့နော်မြောက်ဝတီအတိုင်းတာဒါတော့ပြောလို့ရကျွန်တော်နိုင်ငံရဲ့ခင်ချင်းရအစမှာတည်းဒီနေဇတ်ဒေတာတိုင်းစားဒေတာတွေကတော့ဒါရှိတာပဲဒီတော်လည်းရေးခင်းခြင်းကဒီတိုက်ပွဲဖော်ဆောင်မှုတွေကလည်းဇက်တွေပါတော့အောင်တော့အောင်ပါပေါ့ကြာတော့ကြာမှာပေါ့နော်တော်လည်းရေးရကြာတော့ကြာမှာပေါ့အောင်တော့အောင်ပါပေါ့တော့ပါပဲဟုတ်ပါပြီကိုကိုရေးနော်ကိုကိုမေးတာလည်းရှင်းပါတယ်နော်တိုင်းရင်းသားနေမြေတွေက180လုံးလုံးအဲလက်နက်ကင်တိုက်ပွဲတွေဖြစ်ခဲ့ကြတယ်နော်အခုမှသာပြီးခဲ့တဲ့10နှစ်15နှစ်လောက်မှာပဲနည်းနည်းညင်တာရှိတယ်အဲ့တော့တိုင်းရင်းသားနေပယ်တွေမှာအခုလိုမျိုးအောင်မြင်တာတော့နော်အောင်မြင်တာတက်မလို့ကစခန်းနဲ့စုပ်ပေးလိုက်ရတော့တို့မျက်စိအမြင်လည်းမြင်ပါတယ်။ဒါပေမဲ့ဆနာကအဲကိုကိုပြောသလိုမျိုးပေါ့နော်။အဲဒီအိုက်ကနေကြော်လာပြီးတော့ပမာတွေကြီးစိုးတာဖြစ်တဲ့ဒီတို့သခိုင်းတို့မခွေးတို့နော်။အဲ့ဒီဘက်ချမ်းနေမှာအဲဘလကောမလဲဆိုရှင်ဒီတိုက်ပွဲဖော်ဆောင်နိုင်သလားဆိုတော့ဖော်ဆောင်နိုင်ပါလေ။ဖော်ဆောင်နိုင်တယ်ဆိုပေမဲ့စစ်တပ်ကဒါကိုတော့ကောင်းကောင်းနှိမ်နေနိုင်တယ်ပါလေ။နော်။ဒီကောလင်းတို့သူတို့မျိုးသိမ်းတယ်မျိုးသိမ်းပြီးသိမ်းမကြခင်မှာပဲစစ်တပ်ကပြန်သိမ်းတယ်။ကောလင်းမှာပဲတခါလဲ NUG ရဲ့တရားရုံးဆိုတော့ဒီနေ့ပဲထောင်တယ်။နောက်နေ့ကျတော့တခါလင်းရအစာကောက်သွားတယ်ကောလင်း။နောက်ပြီးတော့ထီချိုင်ဆိုလို့ရှိရင်လည်းသူတို့ပထမသိမ်းထားတယ်မှန်တယ်။အခုထီချိုင်ကလည်း under control ဖြစ်သွားပြီ။ပြန်ပြီးတော့ဒီတို့သိမ်းလိုက်တယ်။အဲနောက်ထပ်တို့ပင်လယ်ဘူးကလည်းအခုသိမ်းလိုက်ပြီ။နော်ပင်လယ်ဘူးကလည်းအခုသိမ်းလိုက်ပြီ။မင်းကင်းလည်းသူတို့ပြန်ဆုတ်လိုက်ရပြီ။အဲ့တော့ပြောရမယ်ဆိုလို့ရှိရင် PDF များဒီဘက်ချမ်းမှာတိုက်ပွဲမဖော်ဆောင်တဲ့ဖော်ဆောင်နိုင်တယ်ပေါ်တော့နေဆိုပေမဲ့သူတို့ရဲ့မရှင်တွေအကုန်လုံးကကြာရှုံးသွားတဲ့အတိုင်းသားတွေရှိတယ်။အဲ့တော့ဒါပေမဲ့တော့ဘလိုပဲဖြစ်ဖြစ်အိုက်ဘက်ချမ်းမှာတော့တိုက်ပွဲတွေစကိုင်းမှာတိုက်ပွဲတွေရှိနေတော့မှာပဲเนาะအဲ့တော့ပြောချင်တာကအိုက်ဘက်မှာဟိုစကိုင်းရဲ့အစွန်တွေပြောရမှာပေါ့စကိုင်းမြို့မှာတော့ AC တာရတယ် AC ပဲအခုပွဲတော်နဲ့ပွဲတော်မှာကျင်းပနိုင်ပါတယ်เนาะမကွေးတိုင်းမကွေးရဲ့မြို့မှာလည်းမကွေးမြို့မှာလည်းတာရပါတယ်အဲမကွေးရဲ့အစွန်တွေပေါ့အဲစကိုင်းတိုင်းမြောက်ပိုင်းတွေအိုက်ဘက်ချမ်းတွေမှာပဲအဲပြဿနာဖြစ်နေတာရှိတယ်အဲ့တော့ဒါတွေကလည်းဟိုဥမာပြည့်ခုခံစစ်လို့ပြောလို့ရတယ်သူတို့ရဲ့တော်လန်ရေးအင်အားကောင်းတဲ့ရက်တွေမှာကဒါအံ့ဩစရာမဟုတ်ဘူးလို့ပြောအောင်ပါဘောနော်ဟုတ်ပြီခိုင်မိမင်္ဂလာပါခိုင်မင်းလားမင်္ဂလာပါခိုင်မင်းစောညခုကိုကျေးဇူးပါနော်ခိုင်မင်းစောကပြောကြင်လားမိုက်ဖွင့်မယ်မယ်နော်ခိုင်မင်းစောကမိုက်ဖွင့်ထားပေးပါလေအဲ့တော့ပြောသွားပြီလားမဟုတ်ပါဘူးเนาะပြောမလားခိုင်မင်းစော1 2 3ဟုတ်ပြီအဲ့ဆိုရင်တော့အောင်ဟီးရိုညီမင်းလဲပါပြောပါဦးအောင်ဟီးရိုလဲပါပြောပါဦးခိုင်မင်းစောမိုက်ဖွင့်ပြီးတော့ပြန်ဖြုတ်ချောက်ပါဟုတ်လားခုနကပြောတယ်ပဲမိုက်ဖွင့်ပြီးတော့ပြန်ဖြုတ်ချောက်ခိုင်မင်းစောက तू ကဘယ်လိုဖြစ်တာလဲသူ့ကိုပြောတယ်1နှစ်3လို့ပါလေနေပြကျွန်တော်နိုင်ငံရဲ့အခုလက်ရှိအခင်းချင်းကိုလက်တွေ့ကြနားမလည်သေးတာလို့ပဲပြောချင်တယ်ပမာဆိုအနေနဲ့အဲဒုတိယအချက်အနေနဲ့ကတော့ကျွန်တော်တိုင်းသားအဖွဲ့စည်းတဲ့အရင်တော့အနည်း90မနိုင်ဘူးဆိုတာမှန်တယ်အဲ့ဒါအလုံးဝ 100% ကျွန်တော်ထောက်ခံတယ်ဒါပေမဲ့အခုလက်ရှိ2022ကနောက်ပိုင်းအနေနဲ့ပေါ့ကျွန်တော်ပြည်တွင်းကနေပြီးတော့ကျွန်တော်ကတိုင်းသားမဟုတ်ဘူးเนาะပြည်တွင်းကျေးဇူးပါအကုန်ပါပြည်သူအများစုကဒီစစ်အာဏာရှင်ကိုတော်လှန်မှုအတွက်အကုန်လုံးကဝိုင်းဝန်းပန့်ဖို့ထောက်ပံ့လို့ကျွန်တော်တို့ဒီနေ့ဒီချိန်မှာအောင်မြင်မှုတွေရတာတကယ်လို့သာအဲ့လိုအခင်းချင်းမျိုးမဖြစ်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ဒီချိန်မှာနိုင်ဖို့အလုံးဝမရှိပါဘူးအဲခုစစ်တပ်ကလက်ရှိကြာရှုံးမှုများတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောရတဲ့အကြောင်းရတော့သူတို့လက်ရှိသူတို့စစ်တပ်အတွင်းမှာကိုခေါင်းကြီးပိုင်းအတွင်းမှာကိုသူတို့အုပ်ချုပ်မှုစနစ်လုံးဝပြည့်ဝနေပြီခင်ဗျားတို့ကျွန်တော်စေတနာနဲ့ပြောတာအဲ့ဒါကျွန်တော်ပြောချင်တာအဲ့ဒါပဲနောက်အများကြီးစကားအများကြီးပြောရင်စကားတွေကအကျုံးဝင်အဲ့ဒါကြောင့်ကျွန်တော်စကားကတူတူလိုရင်းပဲပြောတာခင်ဗျားတို့အာဏာရှင်ကိုထောက်ခံမိတာလားစစ်တပ်ကိုချစ်တာလားဆိုတာလဲဝတ်လို့တယ်ကိုယ်နိုင်ငံကိုချစ်တာလားသိဖို့လိုတယ်ကိုယ်နိုင်ငံကိုချစ်ရင်ကိုယ်နိုင်ငံမှာမကောင်းတဲ့အနုလိုဖြစ်နေတဲ့အနာကိုဖယ်ထုတ်ဖို့လိုတယ်အဲ့အနာတွေဖက်ထုတ်ပြပြီးွားကျွန်တော်တို့နိုင်ငံအဖြစ်တိဆောက်ကြမယ်ဟုတ်ပြီကျွန်တော်တို့နောက်ထပ်ပြောချင်တဲ့လူရှိရင်ကျွန်တော်ပြောပါကျွန်တ
ตัวเจ้ามาเลยเออได้ยังบอกมาเสียดนาท่าอะไรตัวเจ้ามาเลยอ่ะไม่รอเสียดนาท่าเป็นไหมเสียดนาเก่าเป็นไหมลูกยันเนี่ยใส่ในนี้เลยอ่ะเสียดนาอะไรมาหรอจูบีชีเป็นไหมลูกยันอาพีลูกยันอาพีมาเนี่ยจูซาเนี่ยเลือดแต่ไม่รู้เสียดนาท่าวิ่งลูกอะไรจะไปกลัวแต่ไม่จูซาเดียจะเนี่ยผิดตัวเลยอาลูที่ไกลนิดหน่าเลยได้หน้าเลยเสียวะนะเขาบอกยังเลี้ยวเบี้ยวจะน่าเสียดก็ เออเอาช่วยยันยันยี่เดียวยันยี่วิรุฬาหรือวะเนาะยี่เดียวเบี้ยวจิมเม่ถ้าก็ยี่เดียวขันซาเจนยี่เดียวเบี้ยวอะไรกันเนาะกูไปเสกขันซาเจนเนี่ยกูอยู่ซากูมีนาวรอเบี้ยวไปเงินสิเนาะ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 เน
ီးဆက်သူတွေစစ်တပ်ကြောင်းသိတဲ့သူတွေကြာဒီလေးကိုရေးချလိုက်မယ်ဒါကြောင့်ဆိုသူတို့တည်ထားတဲ့အမှန်တရားကတမျိုးမင်းတည်တဲ့အမှန်တရားကိုလိုက်လိုက်တည်လို့မရအောင်ပြေနော်အဲ့တော့သူတို့တည်ထားတဲ့အမှန်တရားကလည်းစစ်တပ်ကအော်ခဏဆောင်ပါဦးပြောတော့နော်နော်ဒီလေးပြောတာအခုပြောပါလေနော်ကိုအလက်လက်ပြေးပါအဲ့တော့ sorry နော်ဒီလေးတည်တဲ့အမှန်တရားကိုအားလုံးငါလို့ငါတည်သူတို့တည်ငါမြင်သူတို့မြင်လို့တော့ပြောလို့မရအောင်ညီရစစ်တပ်သားအကယ်၍ညီလေးပြောသူဖြစ်ဦးမှန်အခုတော့စစ်တပ်ကလုံးဝပျက်စီးပြူလို့ယွင်းသွားပြီနော်စစ်တပ်ကအခုချိန်ထိကပြောရမယ်ဆိုရင်မင်းတို့စစ်တိုင်းနေပေါ့အခုပြောရမယ်မင်းတို့အကိုင်းချားလောက်ခုံနိုင်တယ်ဘာမှလုံးလို့မရဘူးဒီနပခနော်မပခနော်ယမခယတခဒီဌာနချုပ်တွေအကုန်လုံးအခုချိန်ထိမကြိုးသေးဘူးဒါတွေတော့မကြိုးသေးလို့ရှိရင်တော့ညီလေးတကယ်ဒီစေယုံချုပ်ကြီးကိုမင်းတို့ဘယ်လိုခေါ်မှဘယ်လိုမှဘယ်လိုခေါ်မလဲလုံးနိုင်မှာမဟုတ်သေးဘူးเนาะဒါမင်းတို့အမြင်နဲ့အမြင်နဲ့ဒါအခုတို့ကတော့အချက်လက်ပေါ်မှာအခြေခံပြီးပြောတာ။ညီလေးတော့ဒါမင်းတို့ရဲ့ဒီအာစစ်တပ်မှာဒါမျိုးတွေဖြစ်နေပြီဆိုတော့မှန်းဆလိုက်တာပဲ။အခုတို့ကြတော့စစ်တပ်ရဲ့ယတခမပခဒါတွေအားလုံးကဒါအချက်လက်ပဲ။ကျူလာမကျူလာဆိုတာဒါ fact လို့ခေါ်တယ်။เนาะစေယုံချုပ် AC fact လို့ခေါ်တယ်။နောက်တစ်ခုဒီကိုတို့အဲ NASA ကရဲ့လုပ်ငန်းဆောင်ရရန်နေရာတွေနိုင်ငံကလာတွေ့နေရတယ်။ဒါတွေကအချက်လက်ဒါအချက်လက်ပေါ်အခုတို့ကအခြေခံပြီးတော့ကိုယ်တို့ယုံကြည်ခွင့်မရှိဘူးလားညီလေးနော်အားရရရှိသေးတာဟုတ်ပြီပစ္စည်းပြောပါအောင်မင်္ဂလာကပစ္စည်းပြောလိုက်ရပြောပါအောင်ဟုတ်ပါနော်အခုကျွန်တော်တို့ဒီဗျာကျွန်တော်ပြောဆိုဒီကျွန်တော်တို့ဒီစစ်တပ်နဲ့ဒီ PDF နဲ့ဖြစ်တယ်ဗျာ PDF နဲ့ဖြစ်တာကိုကျွန်တော်တို့ကမနိုင်ဘူးလို့တော့မဟုတ်ဗျာတကယ်မနိုင်မယ်ဘာလို့နိုင်မလဲဆိုတော့အခုစတောင်မှာကျွန်တော်တို့တိဆောက်လာတာ3နှစ်ကာလအတွင်းပဲရှိသေးတယ်ဗျာ3နှစ်ကာလအတွင်းမှာဆက်ဆက်အဆုံးတိုက်ခိုက်ခဲ့တာကကြာတော့ကျွန်တော်တို့တူမီနဲ့တိုက်တယ်တူမီနဲ့တိုက်ပြီးအခုလက်နက်အင်အားတွေအခုတဖြည်းဖြည်းနဲ့တိုးတက်လာတာပဲရှိသေးတယ်ဗျာကျွန်တော်တို့ဆုတ်ရှုပ်သွားရဲဆိုတာမရှိဘူးဗျာလက်နက်တွေမှလည်းဟုတ်လားအဲ့လိုတိုးတက်လာတာပဲရှိသေးဗျာဒါပေမဲ့အခုကတည်ရမလားစစ်တပ်ကကြာတော့အခုပြည်တွင်းစစ်ဖြစ်လို့ရှိရင်နိုင်ငံတကာဥပဒေမှာပြည်တွင်းစစ်ဖြစ်လို့ရှိရင်ပြည်တွင်းစစ်ကိုဒီကျော်လင်းချက်လင်းနေမတုံးဝင်မရှိဘူးဗျာဟုတ်လားချက်လင်းဝင်တုံးဝင်မရှိဘူးပြည်တွင်းစစ်ကိုပြည်တွင်းစစ်ဖြင့်ချက်လင်းဝင်တုံးဝင်ကိုမရှိဘူးဒါပေမဲ့ချက်လင်းဝင်တုံးတယ်ချက်လင်းဝင်တုံးတယ်ဒါရဲ့ဒီချက်လင်းလုံးတဲ့အကျိုးဆက်ကဘာဖြစ်လဲဆိုတော့ဒီ P2 ရေဥယျာဉ်စီးတဲ့နေပျက်စီးရပါဗျာဟုတ်လားP2 ရေဥယျာဉ်စီးတဲ့နေပျက်စီးရဗျာအဲ့ဒါတွေဒါကဘယ်လိုလုပ်တာလဲဘယ်လိုလုပ်တာလဲဆိုတော့ပြပေါ့ကိုကဒီစစ်တက်ကလုပ်တယ်ဗျာဒါပေမဲ့အခုဒီပြပကလာတဲ့ရန်ကုန်တော့မဟုတ်ဘူးเนาะဒီပြတွင်းမှာဖြစ်တာเนาะတက်မတော်ဆိုတာကကျွန်တော်ဒီနိုင်ငံပြပြင်းပြပလာတဲ့ဟိုဟာတွေကိုကျွန်တော်တိုက်ထုတ်ဖို့ဆိုပြီးတော့ရည်ရွယ်ပြီးတော့ပြည်တော်စုတက်မတော်ဆိုပြီးတော့ကျွန်တော်တီထောင်ခဲ့တယ်ဗျာဟုတ်လားဒါတော့မှပြတွင်းထဲမှာရှိတဲ့ဥစ္စာတော့မှဒီနေပြီးတော့ရုံးနေဟိုဗျာဒီရမလား drone နေနဲ့ပြစ်တာခံရတယ်ဗျာဒါတော့ပြပလာတာမဟုတ်ဘူးเนาะလက်နက်အင်အားအပြည့်စုံနဲ့လာတာမဟုတ်ဘူးเนาะကျော်လေးရှိမှတော့မှလက်နက်အပြည့်စုံမရှိဘူးဗျာဟုတ်လားလက်နက်အပြည့်စုံမရှိဘဲနဲ့ခမားတို့ဒီလူမျိုးတိုက်ခိုက်နိုင်နေဆိုတဲ့အရေးချင်းကတုံးတိုင်းရောရေးချင်းတော့မဟုတ်ဘူးဆိုတော့တိထားတင်နေပေါ့เนาะတုံးတိုင်းရောရေးချင်းနဲ့လာတာတော့မဟုတ်ဘူးဆိုတော့တိထားတင်နေအခုကအရင်တော့ကဘာလို့90အထိကျော်ဒီတိုင်းသားလူမျိုးတွေကဘာလို့မနိုင်လဲဆိုတော့သူတို့မှာခဲရန်လက်နက်ဆိုတာအဆုံးမရှိဘူးဘာလို့လဲဆိုတော့ဒီမြန်မာနိုင်ငံမှာကတက်မတော်ကကြတော့ရတဲ့အခွန်ကားတွေအကုန်လုံးကိုရတဲ့အခွန်ကားတွေဆိုရှိရဗျာမီတာကရေကဘာညာအခွန်ကားတွေကိုကြတော့ဒီတက်မတော်တဲ့အတွက်စစ်စုကောင်းကြီးဆိုတာဆိုပြီးတော့ဒီခဲရန်လက်နက်ဝယ်ဖို့အတွက်ဆိုရှိရဗျာသူတို့အတွက်အဲ့ဒါကြောင့်အခွန်ရေးရှိရဒီကျောင်းဒီတိုင်းသားလူမျိုးတွေမှာကြတော့အဲ့လိုမျိုးလက်နက်အင်အားဝယ်ဖို့အတွက်ပတ်စံဆိုတာဒီကိုလူမျိုးသူတို့တိုင်းသားလူမျိုးတွေလို့စုပြီးတော့ဝယ်ရတယ်အခုကျောင်းဒီ PDF တွေမှာဆိုရင်လည်းလက်နက်အင်အားဝယ်ဖို့အတွက်ကိုချွင်းတဲ့တိုင်းနဲ့ကိုစုပြီးဝယ်ရတယ်ဒီမြန်မာနိုင်ငံတက်မတော်ကြတော့အဲ့လိုမျိုးမဟုတ်
ဒီမီတာကဆိုခုံယုံခုံကခုံကဆိုလို့အဲ့လိုမျိုးစုတယ်ဒါပေမဲ့လက်လက်ချင်းမှာမမြအောင်နော်လက်လက်ချင်းမမြလို့ဒါပေမဲ့လက်လက်ချင်းမမြပြင်မဲ့ဗျာဒီကျော်ဦးတွေရဲ့အရေးချင်းတော့တိတိတိစီချင်းနေပေါ့ဗျာပြောရမယ်ဆိုရင်တော့ဟုတ်လားတိစီချင်းနေဗျာကျွန်တော်ကတော့ဟောလဲဆိုတော့နော်တုံးတန်းစကင်းနဲ့တော့တက်လာတာမဟုတ်ဘူးလို့ခုခေတ်လူငယ်တွေကဂျန်နရေးရှင်းဇက်တွေကတုံးတန်းတုံးတန်းတော့မဟုတ်
ထက်တန်လာပြီလို့ပြောရယ်နော်လူငယ်တွေလူငယ်တွေပဲဆရာထက်တန်လာနော်အဲ့ဒါကိုလူကြီးတွေကဆက်ဆောင်မယ်နော်ဒီနေ့နဲ့အဲ့ပရမအောင်တို့ချက်နေနဲ့ညီလေးတို့တူမီးကနေစတူမီးမဟုတ်ပါဘူးပရမအောင်ဆုံးအဲကန်နဲ့ဖြစ်တယ်နော်အဲကန်နဲ့ဖြစ်တဲ့ခါမှာအဲကန်နဲ့တစင်တို့ဘလိုခေါ်မလဲဆိုရင်တစင်စင်တက်လာရင်အခုဆို rifle တွေနော်တက်တွေပါထောင်းလိုက်လာပြီဒါကလည်းတိုးတက်လာတခုပါပဲနော်ဟုတ်ပြီညီလေးတို့ကလည်းဒါကိုတိုးတက်မှုတခုလို့မြင်တယ်အဲ့မှာညီလေးတို့ထက်အရင်ဆုံးလက်နက်ကင်တာတဲ့အဖွဲ့တွေက KIA ဆိုလက်နက်စက်ရုံတွေရောလိုင်ဇာတွေပါသူတို့လိုင်ဇာမြို့ပါသူတို့ထောင်းထားနိုင်တယ်နော်အဲ့တော့ဒီလောက်ထိတိုးတက်လာတဲ့လက်နက်ကင်အဖွဲ့စည်းတော်မှာပဲသူတို့တော်နိုင်ရမှာအောင်ဒီပါအဲ့တော့ညီလေးတို့အနေနဲ့လိုင်ဇာလိုမြို့တစ်မြို့ထောင်းနိုင်ရင်တော့မှပဲအောင်တယ်လို့ပြောလို့မရသေးဘူးနော်လိုင်ဇာလိုလက်နက်စက်ရုံအကြီးကြီးထောင်းနိုင်တော့မှပဲညီလေးတို့အောင်တယ်လို့မရသေးဘူးလိုင်ဇာကအခု KIA ကဒီအကောက်ခွန်ကနေပြီးရတယ်တနည်းနည်းဒေါ်လာ3000များစွာရပါတယ်နော်ဒေါ်လာတန်ပေါင်းများစွာရတော့မှသူတို့ဒေါ်လာရအခုချိန်290နောက်ထပ်290ကမသေးချောင်းအဲ့တော့ညီလေးတို့အခုချိန်မှာတူမီကလည်းဒီအစ်စင်းလေးရောက်လာပြီဆိုတော့လိုင်ဇာလိုမျိုးပေါ့နော်အဲမြို့တွေပါရေးတည်နိုင်လာအောင်ကိုပိုင်နဲ့နဲ့စိတ်ကိုတိဆောက်လာနိုင်အောင်အဲရောက်လာဖို့ဆိုလို့ရှိရင်တော့ညီလေးတို့အချိန်တော့တိတ်မလို့ဘူးလို့ထင်ပါတယ်နော်အဲရောက်လာမင်းတော့လည်းညီလေးတို့နိုင်ကောင်းနိုင်နိုင်ပါတယ်အဲ့တော့အဲ့စိတ်ကိုရအောင်ကြိုးစားလိုက်ပါအောင်နော်ညီလေးတို့ရဲ့လုပ်ရည်ကမှာဒီအစ်စင်းရောက်တာမှမနိုင်သေးဘူးခါစားမယ်ဟုတ်ကဲ့ညီလေးတို့ရဲ့နောင်တော်ကြီးတော်မှာဒီအစ်စင်းရောက်တာမှမနိုင်သေးတဲ့ခါမှာညီလေးတို့ကကိုကဒီလောက်လေးရတာကိုဟိုရန်ကြီးခံစားချက်တွေပြည့်နေလို့မရဘူးเนาะဒါအရှိတရားကိုပြောပြပါတော့ကဲဟုတ်ပြီ669ကိုမင်းလာပြောပါအောင်ဟုတ်ပါဘူးသူတို့ကလည်းပြောနေတာဘုံနားနိုင်ပြီဒီနားနိုင်ပြီတူပြီးနဲ့လောက်လာတာပါညာပြောနေဗာတူမိတယ်မင်းကောနေရရွာမီရှိုးတယ်မင်းတို့ချုပ်ပြီးတော့ပြည့်ပြည့်သူတွေကိုအတင်းဆက်ကြီးကောက်ထားတယ်မင်းတို့အဲ့ဒါတထက်မပြောဘူးတာမင်းတို့ကနေရခုခုလည်းစဉ်းစားကြအောင်လေကြော်ရီမစကြေးကောက်ထားရေနော်အဲ့ဒါလေးစဉ်းစားအောင်အချက်စဉ်းစားပြီးမှပြောမင်းတို့လိုင်းရအောင်တော့ဘယ်တော့နိုင်မလဲမင်းတို့ AUG ကနေပြောနေပဲ2023နိုင်ပြီတဲ့အခု2024နောက် 2025 တော့မနိုင်ဘူးမနိုင်မင်းတို့လက်ပြီးမင်းတို့ဖြတ်သိမလားအဲ့ဒါငါဂရိတောင်းမယ်ကြလောက်ပါပဲကျွန်တော်အများကြီးမပြောသေးဘူးကောင်းပါလေနော်အဲ့တော့စနလည်းပြေးသွားပြီအဲ့ဒါနဲ့ပတ်သက်ပြီးတော့သူကလက်ပြီးဖြတ်ကြည့်လောင်းမယ်တဲ့အဲ့တော့အချိန်ကန့်သက်တော့ပေးရမှာနော်ဘယ်အချိန်ဘယ်အချိန်လောက်မပြီးမယ်ဆိုတော့အချိန်ကန့်သက်ပေးရ10နှစ်လည်းပေးတယ်ကွာနော်ဟုတ်လား10နှစ်တောင်ပေးလိုက်အောင်မတို့ကအဲပေးမယ်ဆိုလို့ရှိရင်ပြီးမှာပြီးမယ်ဆိုတို့တွေအားလုံးနိုင်ငံရေးကိုမပြောတော့ဘူးကွာနော်မင်းတို့နောက်ဆုံးပိတ်တို့တွေအလှကံမှာထည့်ပေးမယ်10နှစ်နဲ့ပြီးမယ်ဆိုရင်မပြီးရင်တော့မင်းတို့တာဝန်ယူရမယ်အဲအားလိမျိုးတွေရှိတာပေါ့နော်ကဲမျိုးချက်သားတို့ကတစ်ခုခုကပြီးစေချင်တယ်မြေဒါပေမဲ့တစ်ခုချင်းမင်းတို့ရဲ့တော်လိုင်းရေးရည်မှန်းချက်ကလူခွင့်ရေးပေါ်ခြေခံရမယ်တရားဥပဒေစိုးမိုးမှုပေါ်ခြေခံရမယ်ဒီမိုကရေစီဖွဲ့စည်းမှုပေါ်ခြေခံရမယ်ပါတီစုံဒီမိုကရေစီစနစ်ပေါ်ခြေခံရမယ်ဒီပေါ်မှာအခြေခံနေတဲ့ကာလပတ်လုံးတို့တွေကမင်းတို့အားပေးထောက်ခံမှာဖြစ်တယ်နော်ကဲဟုတ်ပြီမျိုးချစ်သားလေးပြောပါအောင်မင်းပါခုနဟိုအောက်ကညီလေးတယောက်ပေါ့နော်ကျွန်တော်အပေါ်တယောက်ကျော်ကောင်လေးခုနပြောသွားတာဒါလည်းဟိုသူတို့တွေကနိုင်မယ်ပါဗျာနော်သူတို့နိုင်ဒါပေမဲ့ကျွန်တော်ကအဲ့ဒါကိုသူတို့ရဲ့ယုံကြည်ချက်ကိုဘာမှမပြောချင်ဘူးခွန်မောကတည့်မလားပြောလို့ရှိရင်ကျွန်တော်တို့ကအတိုက်ခံမယ်ဒါပေမဲ့ကိုရီးယားရဲ့အမြင်ကိုပဲပြောမယ်နော်ငါကြည့်ပြောတယ်တိုင်းနာလက်နက်ကင်တွေကတိုင်းနာဘာမှဟိုအခွန်ခမရှိဘူးပေါ့တိုင်းနာလက်နက်ကင်တွေကျွန်းတက်တွေရောင်းနေတာကြောက်စိမ့်တွေတည်နေတာ AI ရအပြန်ရကတက်မှာတက်ကနေခွန်ရှိထိတိုးချဲ့လာတယ်ငါညီမသိတာလားအဲ့လောက်ထိရောငါညီမသိတာလားပြီးတော့တက်မှာတော့ဟာဒီရေခွန်ပေါ့နော်ရေခွန်ကလစ်စစ်ခွန်တွေကိုကွက်ပြီးတော့လက်နက်တွေဝဲတယ်ပေါ့အကုန်လုံးတုံးတာမဟုတ်ဘူးလေဒီလျှက်စစ်ဌာနတွေဒီတာဝါတိုင်းတွေထောင်းရတယ်ဟာလားဒီနေရာမှာကတ်လန်းနေခင်ရဒါတွေကလည်းဒီအခွန်ခါတွေကပဲပြန်သွားတာလေဘယ်နိုင်ငံအစိုးရပဲရှိရှိအခွန်ခါရှိအခွန်ခါတွေကလည်းပြန်သွားတာအကုန်လုံးစစ်လက်နက်တွေဝယ်ပြီးတိုက်နေတာမဟုတ်ဘူးနော်အခုငန်းကြီးတို့ပြောတယ်လို့ပဲစစ်စခန်းတွေဆုံးရှုံးတယ်အခုလိုလဲဝင်ခံထားတယ်အဲ့ဒါတွေကိုဘာဖြစ်လို့ငန်းကြီးတို့လာပြောစစ်စခန်းတွေဆုံးရှုံးထားတယ်ဒါပေမဲ့တကယ်အချက်ချာကြတဲ့တိုင်းဒေတာကြီးတခုမှမကြသေးဘူးပဲအခုလိုပြောတာကိုပြောပါဦးလားမြန်မာနိုင်ငံမှာတက်မတော်ကတန်ရင်တစ်ခုကျန်တယ်ဆိုရင်တော့မှရှုံးနေလို့သူတို့လည်းလက်မခံငါတို့လည်းလက်မခံအတိုင်းနာလက်နဲ့ကင်လေဒီလိုပဲလေသူတို့တော်ရင်ရနေမထွက်တော့မထွက်နိုင်ဘူးပြပေါင်း80သူတို့လက်နဲ့ကင်ထားတယ်သူတို့ရှုံးနေတော့မပြောဘူးပြောရင်သူလက်မခံဘူးငါတို့ဘယ်တော့မှမရှုံးဘူးဟုတ်တယ်မလားဒ
lu kan kau mah beli. Ada kau tu show ni bisu lepas kau kau tu lemakkan. Tapi ada orang anak tanya mata ke nyuji piaji. Oh, bukan macam ni. Oh, show dah nak. Kau mana itu ya awal ni awal malah si saya tu calling tu baru. Tapi dalam tempat yang awal ni. Kau dah malah. Si ada awal ni. Pido, ai tadi ni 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 mal nyuri malah mana itu. Tapi orang tanya oh show dah nak mahu. Nyu tu ku kau ni bisu ai. ไอ้မျိုးမှာကိုယ့်ရဲ့အလံကိုစိုက်ပြီးတော့လာတဲ့အန္တရာယ်ကိုပြန်ပြီးတော့စစ်တပ်လာစစ်တပ်ကိုပြန်တိုက်နိုင်မှာဒီမျိုးကပြည်သူကကိုယ့်ရဲ့ပြီးနိုင်မှာငါညီတို့ကဒီမျိုးကငါညီတို့ရပါပြီလို့ပြောရတာဒီမျိုးလာပြီးတော့တိုက်ပြီးတော့တော်တဲ့ပြန်ပြီးသွားတော့အဲ့ဒါနိုင်တာမဟုတ်ဘူးเนาะအဲ့ဒါလေးတော့သိနေခြင်းနဲ့ခုနကဟိုကောင်လေးပြောရပါတယ်တတ်မှတ်တော်ဆိုတာအဲ့ပြည်ဆောင်စုတတ်မှ
ဟုတ်တယ်မလားငါညီတို့ဘက်ကရိုးရိုးတူမီလောက်ဆိုရင်တော့သူတို့ကလည်းရိုးရိုးတနက်လောက်ပဲပြစ်မှာပေါ့ငါညီတို့ဘက်ကလည်းဟုတ်လားငါညီတို့ရဲ့အုံနောက်မဟုတ်ဘူးနော်ငါညီတို့ရဲ့အိုင်ကျူမဟုတ်ဘူးကိုယ်နိုင်ငံကိုပျက်စီးရပျက်စီးရိုးတာဘေးနိုင်ငံကနေလာပြီးတော့ဒရုန်းပညာရှင်တွေနဲ့လာပြီးတော့ပြည်ပနိုင်ငံကဂျာကန်စစ်ပွဲအဖြစ်ဝင်ရောက်ဆင်နွှဲနေတယ်ဆိုတော့ငါညီတို့သိလားငါညီတို့ကတဒုံးကိုလဲလဲပတ်ပတ်ကျွမ်းကျွမ်းကျင်ကျင်ပြစ်နိုင်တဲ့ဟုတ်လားလူငယ်ပညာရှင်ဘယ်နှယောက်ပါလဲတက်တယ်ဆိုရင်တော့အနေချင်းလောက်ပဲအနေချင်းတော့ဆိုတော့ပြောမလဲအတိအကျနေရအတိအကျ location အတိအကျနဲ့ပြစ်နိုင်တော့တဲ့လူငယ်မပေါ်ထွန်းသေးဘူးနော်နိုင်ငံတကာကဒီဥပမာကတရုတ်လိုမျိုးနိုင်ငံမျိုးဟာလားမျိုးအမေရိကန်လိုနိုင်ငံမျိုးအဲ့လိုနိုင်ငံတွေကနေပညာရှင်တွေကနေနော်ကိုရလက်မဲကြီးနဲ့လာပြီးတော့ဂျာကန်ရှိဘွယ်လာဆင်တွဲနေရဆိုတာတော့ကိုတော့ငါညီတို့တည်တင်တယ်နော်ငါညီတို့မှာပညာတတ်တွေရှိပါတယ်ဟုတ်ပါတယ်ပညာတတ်တွေရှိပါဒါပေမဲ့အဲ့လောက်ထိစစ်သွေးစစ်မှန်အဖြစ်နေရအတိအကျနဲ့တိုက်ခိုက်တိုက်ခိုက်နိုင်တော့တဲ့စစ်သားတယောက်ရဲ့ရေချင်းမျိုးငါညီတို့မှာမရှိသေးဘူးနော်အဲ့ဒါတော့အကိုကပြောချင်တယ်ခုနပြောတယ်ဘောကွာငါညီတို့ပြောနိုင်မယ်ဆိုရင်တော့တိုက်ပါကိုလိုမပြောပါဘူးကိုတိုက်တဲ့နေရာမှာပြည်သူကကိုဘက်ကိုပါလာအောင်ပြည်သူကိုမထိခိုက်ပါစေနဲ့နော်ရစွက်ရှိပါကိုထောက်ခံတဲ့ပြည်သူလည်းပြည်သူပဲမထောက်ခံတဲ့ပြည်သူလည်းပြည်သူပဲစစ်တပ်ကိုမကောင်းလို့တိုက်ရင်ကိုကရှေ့ဆောင်နီးပြတကယ့်ပြည်သူကိုကာကွယ်တဲ့တပ်ဖြစ်ကြပါမယ်ကိုမထောက်ခံလို့ကိုဘက်တစ်ဖက်လူကိုတထောက်ခံလို့လိုက်တပ်ဖြတ်နေရဆိုတာအဆင်မပြေဘူးအခုပြည်သူစစ်မှုထမ်းတဲ့ဝင်လာတာနော်အဲ့ဝင်လာတဲ့လူတွေဒီအရင်တော့ငါညီတို့ကအရန်ထောက်ခံခဲ့တဲ့လူတွေလည်းရှိနိုင်တယ်ဆရာတော်တပါးကိုတက်လိုက်တာအဲ့ဆရာတော်ရဲ့ရွှေမျိုးတွေတပိတပွက်တာဝကတွေကငါညီတို့ကိုမုန်းသွားပြီဆရာမတယောက်ကိုတက်လိုက်တယ်တက်လိုက်တာအဲ့ဆရာမတယောက်ရဲ့တပိတာဝကတွေနဲ့ဟိုဘယ်လိုခေါ်မလဲနီးစက်သူအပေါင်းအသင်းရွှေမျိုးတွေမှာလားအဲ့ဆရာသမားရဲ့မျိုးတွေထဲမှာလည်းငါကြီးတို့ထောက်ခံတယ်ရှိမှာပဲဟောအာမျိုးဆရာမတော့တက်သွားအဲ့လူတွေကငါကြီးတို့မုန်းသွားပြီအရင်တော့ကငါကြီးတို့စားဖြစ်တာတကယ်ငါကြီးတို့ယုံကြည်ခဲ့တယ်လူတွေမြန်မာပြည်မှာအများကြီးရှိခဲ့ဒီဆရာတော်တွေကိုတက်လိုက်တယ်ဆရာမတွေကိုတက်လိုက်တယ်ဒီအုပ်ကြီးတွေကိုတက်လိုက်တာအဲ့ဒီရဲ့မျိုးနွယ်စုတွေထဲမှာလည်းငါကြီးတို့ထောက်ခံတဲ့လူတွေရှိမှာပဲအဲ့လူတွေရဲ့나ကြီးစိတ်ကလည်းငါညီတို့စစ်တပ်ကို나ကြီးစိတ်တယ်မယောတော့나ကြီးစိတ်ရှိတယ်ဆိုတော့လည်းငါညီတို့မှတ်ထားเนาะအရင်တော့ကလက်နဲ့ကင်မမယ်ဆိုတဲ့အမျိုးသားရေးတမားတွေเนาะအဲ့ဒီလူတွေကတရားဝင်ကင်ခွင့်ရသွားတဲ့စစ်သွေးစစ်မှန်ငါညီတို့ပြန်ပြီးတုတ်ပြန်ရင်နဲ့လက်တုတ်ပြန်ရင်နဲ့စိတ်ဆန္ဒကလည်းငါညီတို့တက်မတော်မုန်းတဲ့ဆန္ဒတဲ့မယောဘူးဆိုတော့လည်းငါညီတို့မှတ်ထားအဲ့လောက်တော့ကိုပြောပြခြင်းတယ်เนาะအဲ့ဒါဘာလဲငါညီတို့ကိုပြေတော့ကိုလှုပ်ထားတဲ့အကျိုးတက်ရောက်မှုကတံပြန်တက်ရောက်မှုလာမှာမပူနဲ့ငါညီတို့နော်ဆရာတော်တော်ကိုတက်လိုက်တယ်ဆရာမကိုတက်လိုက်တယ်အုပ်ကြီးတွေကိုတက်လိုက်တယ်ဒလန်ဆိုပြီးတော့ကြံ့ခိုင်ပြည်သူတွေကိုတက်လိုက်တယ်အဲ့လူတွေလည်းလက်နဲ့မကင်တော့အဲ့လူတွေရဲ့ရွှေမျိုးညီကုံတော်မကြီးထဲမှာလည်းငါညီတို့ရဲ့ဟိုထောက်ခံတဲ့လူတွေရှိခဲ့တယ်အဲ့ဒီလူတွေရဲ့ရွှေမျိုးတွေကလည်းသူတို့ရဲ့တွေးကြွေးကိုပြန်ဆက်ဖို့နာကြီးစိတ်တွေအပြည့်နဲ့ပြန်လာမယ်ဆိုတော့ငါညီတို့မမေ့ပါနဲ့နော်ကိုအဲ့လောက်ပဲပြောချင်ပါတယ်ကွာမောင်ရီးယားစစ်တက်ကလားကျွန်တော်တို့စစ်တက်မဟုတ်ပါဘူးကျွန်တော်တို့အားလုံးကပြည်သူတွေပါပဲအဲအမြင်တွေတော့ကွဲတာပေါ့ဗျာနော်အဲစစ်တက်အားပေးထောက်ခံသူအဲနေအန်ဒီတော်လိုင်းရေးအားပေးထောက်ခံသူအဲထောက်ခံမှုပေါင်းစုံကတော့အများကြီးပေါ့ဗျာနော်အဲ့တော့အမြင်မတူတွေအားလုံးရေမှတ်ချင်းနဲ့ပြတ်ပြီးတော့ဆွေးနွေးညှိနှိုင်းကြခြင်းပါပဲပြောပါအောင်ဗျာကိုယ်မြင်တွေကိုဆွေးနွေးပိုင်ခွင့်ရှိပါပြောပါအောင်ဟုတ်မဟုတ်ဘူးမသိလို့ကျွန်တော်ကအခုဘူးသားပလဲအခုတို့ లైట్ တွေကိုကျွန်တော် follow တော့မရှိဘူးကျွန်တော်အဲ့ లైట్ လေးတွေ့လို့ဝင်လာပဲရှိတာဟုတ်လားကျေးဇူးပါတယ်ကျေးဇူးပါဗျာဟုတ် goodbye ကအခုတို့အာ
ဟုတ်တယ်ဗျအကိုတို့ကဘယ်လိုဘက်ကိုထောက်ခံတာလဲအဲမသိလို့လို့မသိလို့ရှိရင်ဟုတ်ပါပြီကျွန်တော်တို့ပြောရတဲ့စကားတွေကိုနားထောင်ပါဗျာနော်ထောက်ခံတာတွေမထောက်ခံတာတွေဆိုတာဒါစာရေနိုင်ငံရေးပေါ်မှာကိုယ့်ရဲ့ရှုမြင်သုံးသပ်ချက်ပေါ့ဗျာနော်ဘယ်သူထောက်ခံတာမထောက်ခံဘယ်သူကထောက်ခံတာကျွန်တော်ဘာမှမပြောလို့အဲကျွန်တော်ကကျွန်တော်ကိုမောင်ဆိုတဲ့ကျွန်တော်ရဲ့ဒီဒီမန်ချက်ကတော့တရ
ထုတ်ဒီပြမျိုးသားရေးသွားမျိုးသားရေးခံချက်ရှိတယ်တော်လိုင်းသမားတော်လိုင်းခံချက်ရှိတယ်နော်အဲ့တော့ခံယူချက်ပေါင်းစုံနဲ့ဒီမှာလာပြီးတော့ရင်းဖွင့်ဆွေးနွေးနေကြတာပါနော်အော်အနားထောင်တဲ့သူကနားထောင်ရေးတဲ့သူကရေးဆဲတဲ့သူကဆဲကြပါဗျာဒါတော့ကျွန်တော်တို့ဘာမှမပြောလို့အေးကျွန်တော်ရဲ့ဆဲတဲ့သူကိုလည်းဆဲတဲ့သူကိုတွေ့နေလို့အဲ့ဒါကြောင့်ဘာကျွန်တော်သိလို့ရတယ်အဲ့ဒါကြောင့်ကုပိုင်ကပဲပြောက်လို့မေးလိုက်တာပါကုပိုင်ကတောင်းတရင်တောင်းတရင်ဘာမှလည်းမရှိဘူးနော်မရှိတဲ့အတွက်ကြောင့်မလို့ချိန်ပေးလို့မရပါဘူးကုပိုင်ဟုတ်ပြီအဲ့ဆိုရှင်တော့ညီကိုကပြောစရာမရှိဘူးဆိုလို့ရှိရင်ကျွန်တော်အနေနဲ့နောက်တစ်တရားအလဲပေးပြရစီနော်မင်းစင်ကျော်ပြောပါအောင်ဖြစ်စပါအရာကြီးတာလေးနော်ဟုတ်ကဲ့ပါဟုတ်ကဲ့ညီမသူတို့တွေအခုကျွန်တော်အပေါ်လုံးဆိုစွမ်းနာဟိုကိုကြီးကလည်းပြောသွားတယ်ဘယ်ဘက်ကိုထောက်ခံတာလဲမေးတယ်ဆိုရင်တစ်ဖက်မှမထောက်တစ်ဖက်မှမထောက်ခံလို့ဒီလိုပြောနေတယ်ဟာယူသူကသူလည်းနားမလဲပဲလာပြောတယ်ကျွန်တော်ပြပလာအခုသူတို့ပြောနေတယ်ဟာလားသူအခုဒီ PDF ဟိုဥသာတွေပြောနေတယ်အခုဒီတိုက်ဗမာဗမာနိုင်ငံမှာဒီ KNU နဲ့ဗမာစစ်တပ်နဲ့တိုက်ပွဲတစ်ပွဲပြီးလို့စီလို့စီအနောက်ကနေပြီးတော့တခြားနိုင်ငံတွေကနေပြီးတော့တိုက်ပွဲတစ်ပွဲကြာစေနဲ့လက်နက်ခဲယံဟိုကုန်ကြောင်းငွေကိုဘယ်လောက်ထောက်ပံ့လဲဆိုတာတို့ဘယ်လောက်ထောက်ပံ့ကြီးပြန်ရလဲဆိုတာတို့မသိကြဘူးနော်တို့အဲ့ဒါတွေတို့နားမလဲဘူးအခုရှင်းနေမှာတိုက်ပွဲတစ်ခုပြေသွားရင်တို့ကြည်စံကုန်သွားတယ် NUG ကထောက်မပံ့ဘူးပြောတယ်ဒါပေမဲ့ NUG ကတော့တို့ရတယ်တိုက်ပွဲတစ်ပွဲဟိုဥစားဟိုတိုက်ပွဲတစ်ပွဲမှတ်တမ်းကိုပို့နိုင်တယ်ဆိုလို့ရှင်ပြန်ရတယ်ဆိုတာတို့မသိဘူးအဲ့ဒါတွေကိုသိအောင်အရင်လေးလာလိုက်အောင်အဲ့ဒါလည်းတိရောက်အရင်ပြီးတော့တောက်တာပဲเนาะမတွေ့ပါဘူးရှာလို့မတွေ့ပါဘူးနော်ညီကိုတို့ဒီမှာလည်းအခုတိုက်ပွဲတစ်ပွဲဖြစ်တယ်ဆိုလို့ရှင်အခုညီကိုတို့အခုဗမာတက်မတော်နဲ့ညီကိုတို့ဒီ PDF ပဲဖြစ်ပါပဲဖြစ်တိုက်ပွဲတစ်ပွဲဖြစ်လို့ကြာစိန်နဲ့ဟိုကညီကိုတို့ဒီထောက်ပံ့နေတယ်အနောက်ကလက်မဲကြီးထောက်ပံ့နေတယ်လက်မဲကြီးကပေးနေတယ်အဲ့တော့ဒါအလူငွေမပါသေးဘူးเนาะလူငွေမပါသေးအဲ့ဒါကိုအရင်လိုက်လေးလားအဲ့တော့တူမီနဲ့စားတာတို့ဘာလို့စားတာတို့မလုပ်နဲ့တူမီနဲ့ပဲစားတာဘယ်လိုပဲစားညီကိုတို့လည်းမနိုင်ဘူးစစ်တပ်ကလည်းညီကိုတို့အပြုံမဖြိုဘူးပြည်သူလူထုဒုက္ခရောက်လေအဲ့ဒါကိုဈာတဲ့ကနေခေါင်းတွေးခေါင်းထဲမှာတွေးအစတွေကပြောထားတယ်6လပြီ6လဆက်လာပါဘူးကွာအစတွေကပြောသွားတယ်အစတွေကပြောသွားတယ်6လပြီ6လဆက်ထိန်သွားလိမ့်မယ်ဈာတဲ့ကပြည်သူဒုက္ခရောက်လိမ့်မယ်ပြောသွားတယ်ဒီအစတွေကမေးကြည့်ကြည့်မေးကြည့်ကြည့်အခုလည်းကြည့်ကြည့်ညီကိုတို့နော်အကောင်လုံးကလေပြည်သူကြားရတဲ့ဒုက္ခရောက်လို့မဲ့ပြည်သူကိုကြည့်တဲ့အစိုးရဆိုတာဘယ်သူမှမရှိတော့တောင်သားစုကြည့်လည်းမကြည့်ဘူးတောင်သားစုကြည့်ရင်လည်းဒီလိုမဖြစ်လာဘူးဦးမရောက်လည်းကြည့်ရင်လည်းဒီလိုမဖြစ်လာဘူးဦးသိန်းဒါပေမဲ့ဦးသိန်းဆိုင်တော့ပြောဦးသိန်းဆိုင်လုတ်ခဲ့လို့ကောင်းလာတာကြီးပဲရှိတယ်ဟုတ်လားဒါပေမဲ့စစ်တပ်260အုပ်ချုပ်ခဲ့လို့တန်ရာဇာတာတွေဆုံးရှုံးနေမှန်တယ်တန်စစ်တပ်260အုပ်ချုပ်သွားလို့တန်ရာဇာတာတွေကစစ်တပ်ကခိုးရောက်လို့အုပ်ချုပ်တယ်မှန်တယ်ဆုံးရှုံးသွားတယ်မှန်တယ်အမစစ်တပ်ခိုးရောက်တာကိုကပြောရဲပြီးတော့တော်တရားလူတွေခိုးရောက်တာဘဲကောင်ဘဲအပေါဝထွက်ရဲတဲ့ဟမ်မင်းတို့အဲ့ဒါတွေနားလေလားတော်တရားလူတွေရောက်တာမှလေစစ်တပ်ကနှစ်တန်လောက်ရောက်ရင်တော်တရားလူတွေက9000လောက်ရောက်တယ်မင်းတို့သိလားအဲ့ဒါတွေတော့အဲ့ဒါနည်းနည်းပါလိုက်၄လပြောစစ်တပ်ကိုမုန်းတာတော့မုန်းတာပဲဘောင်းလည်းစင်းစင်းပြောလို့တင်ထောက်ခံတာမဟုတ်ဘူးတော့မှန်တဲ့ဘက်ကောင်ကတော့ထောက်ခံတယ်ဒါပေမဲ့ဟိုဘက်ကဒီစစ်တပ်သတင်းမီဒီယာတွေကပြောတယ် PDF တွေကဓားများတိုက်တယ်စစ်ကြေးကောက်တယ်ဓားများတိုက်တယ်ပြောတယ်ဒါပေမဲ့ငါတို့လက်မခံဘူးပါဆိုတော့ PDF တွေကသာသာမရှိတဲ့အတွက်ကြောင့်မို့လို့ကောက်တယ်ဒါပေမဲ့သူတို့ဥစ္စာ AUG လည်းသူတို့လက်မခံလို့ဟို AUG ထောက်ပံ့တာလည်းမရလို့သူတို့ကောက်တယ်တက်ခံတယ်စစ်တပ်ကနေပြီးတော့ကောက်တာသာသာလည်းရတယ်သူတို့အမျိုးလုပ်တယ်ဆိုတော့လက်မခံနိုင်ဘူးငါတို့အမျိုးအမျိုးမင်းတို့ပြောပြတာနော်ဒါပေမဲ့မင်းတို့တိုက်ဝဲတပွဲဖြစ်လို့ဆိုရင်လေဘယ်လောက်ထောက်ပံ့လဲဘယ်နိုင်ငံကဘယ်လောက်ထောက်ပံ့လဲဆိုတာအရင်လေးလားအရင်လေးလားပြီးတော့မှပြောเนาะအားလုံး PDF တွေရောပြန်တော့မင်းတို့အခုစဉ်းစဉ်းပြောလို့ဆိုရင်မင်းတို့ဒီနယ်မြေတွေရောက်သွားအခုရှမ်းမြောက်မင်းတို့ရောက်သွားတယ်ဟုတ်လား PDF ပေးတာ PDF အများဆုံးပေးတယ်လက်နဲ့ပနနဲ့ပေးတယ် KIA ဟုတ်လားအခုစဉ်းစဉ်းပြောလို့ဆိုရင်ပေးနေလား KIA ကဒီမှာမင်းတို့ကခိုလုံခဏခိုလုံဝင်ပဲသူတို့လောက်အောင်ခံမဲ့ပေးနေမယ်မင်းတို့နေမြေမပေးဘူးမှတ်ထားတိုက်တဲ့နေရာကိုမင်းတို့တိုက်နေမြေမပေးဘူး
ငါပြောတဲ့ယုံလိုက်လာလာပြောတာမင်းတို့အခုစစ်တပ်ပြောငါးနှစ်အတွင်းမင်းတို့ဒီစစ်တပ်ကိုပြောဖြိုမယ်ဆိုလို့ဆိုရင်ဒါပေမဲ့စစ်တပ်ကတော့မင်းတို့ဒီစစ်တပ်ပြောတဲ့မင်းစနားဟိုပါဒီအောင်ဟီးရိုးပြောသလိုမျိုးမှန်တယ်သူပြောတဲ့သူပြောတာတော့မှန်တယ်ဟိုရှိနေတယ်ရှိနေတယ်ရှိနေတယ်ကျွန်တော်လည်းသိနေတယ်ရှိနေတယ်အကြီးကြီးတွေရောရှိနေတယ်မှန်တယ်သူပြောတာမှန်တယ်တော့ဒီတိုင်းမဲ့တော့ဝါစစ်တပ်လည်းစစ်တပ်ကိုလည်းမဖြိုနိုင်ဘူးစစ်တပ်ကလည်း PDF ကိုပြောအောင်မဖြိုနိုင်ဘူးဒါပေမဲ့စစ် PDF ကလည်းငယ်မြေစိုးမိုးမှုဆိုတာမရစေရဘူးလက်အောက်ခံပဲရမယ် KNU လက်အောက်ခံ KIA လက်အောက်ခံအလောက်ခံပဲရမယ်ကျန်တဲ့ဟောကငါဒီနေမြေယူမယ်ဒီနေမြေကတတောင်းကြီးဆုတောင်းကောင်းပါပြီပြောလိုက်ဆုတောင်းလိုက်အခုဆုတောင်းလိုက်ဒါပဲရတယ်ပြည့်စုံမယ်နော်အောင်ဟီးရိုးအလဲပေးလိုက်ပေါ့အောင်ဟီးရိုးပြောလိုက်ရည်ပြောပါဟုတ်ကုမောင်ကြားလားအောင်ဟီးရိုးအလဲပါနော်အောင်ဟီးရိုးပြောပါကြားဟိုကနေနေရပါလားသူကျွန်တော်သိရပြောချင်ပြောလေရကျွန်တော်သူပြီးမှပြောလေပြောပါနေနေမဟုတ်အလဲနေပဲသူကချိန်စမ်းဟုတ်ပါအဘွားငါကြီးဟာလာမင်းစင်လားပြောတာကျွန်တော်ပြန်ပြေးပြီးပဲငါကြီးကအခုလက်ရှိမှာဆိုလို့ရှိရင်ဒုနိုင်ငံမှာပြဿနာဖြစ်သွားပြီ2010နောက်ပိုင်းမှာအုပ်စုသုံးစုပွဲသွားတယ်စစ်တပ်ပကြိုက်တဲ့အုပ်စုရဲ့စစ်တပ်ကိုမျိုးပါဒနာတာတနာနဲ့ထောက်ခံတဲ့အုပ်စုရဲ့နောက်ပြီးတော့အခုဂျားနေပြည်သူဆိုတဲ့အုပ်စုတစုရဲ့ကွဲသွားတယ်။ငါကြီးအဲဂျားနေတယ်မှာပါ။အဲဒါကွာတော့တဲတဲပဲပြောတာ။အဲ့တော့ပြောမယ်။အခုကိုတို့ဘဒူးမကို့မိသားစုကို့အတိုက်ဝိုင်းတစ်ခုကိုစွန့်ပြီးတော့မှကို့အသက်ကိုရင်ပြီးတော့မှမတိုက်ရှင်ကြအောင်ကြီးရဲ့။နောက်တစ်ခုပြည်တည်းနဲ့ထွက်ခွာသွားတဲ့ပညာတဲ့လူငယ်တွေအများစုထွက်ခွာသွားတာเนาะပုံနာဂျိုးကန်တွေထွက်ခွာသွားတာမဟုတ်ဘူးเนาะလက်ရှိယနေ့ခေတ်မှာတို့ဂိမ်းဆော့နေတဲ့ကလေးတွေထွက်ခွာသွားတာအဲ့ဂိမ်းဆော့နေကလေးတို့သွားပြီးတော့တင်မသေးနဲ့เนาะအကုန်လုံးက community ခေတ်မှာအကုန်လုံးကနိုင်ငံတကာနဲ့ဆက်ဆံပြီးတော့လွတ်လွတ်နိုင်တဲ့လူငယ်တွေအများကြီးပါပထမအချက်နေနဲ့အခုကိုတို့ဖြစ်စေချင်တာတခုပဲရှိတယ်ကွာကိုတို့နိုင်ငံမှာကခုနပြောတဲ့စကားပြန်ပြန်ပြောနေရတာခက်တယ်ကွာအဲ့တော့ခုမင်းတို့ခုအောက်မှာရှိနေခုမျိုးချစ်တယ်ဖြစ်ပါဖြစ်အားလုံးပါလေကျွန်တော်ရှင်းလိုက်ပါမယ်နော်ဒါရှင်းရတော့ပြန်ကောင်းပါရင်ပါမိုင်းမိနေတယ်လို့ပဲမြင်ချင်တယ်ကွာငါတို့ကအမျိုးသားကြီးကိုပြောချင်ဘူးအမျိုးသားကြီးမဟုတ်ဘူးခုငေါ့နိုင်ငံလက်ရှိဖြစ်နေတာအမျိုးသားကြီးကိစ္စမဟုတ်ဘူးငေါ့နိုင်ငံမှာစားသုံးမကြတဲ့ခေါင်းဆောင်ငါတို့ဖြုတ်ပြီးလို့ရှိရင်အသုံးကျတဲ့လူတွေငါတို့အစားထိုးဖို့လုပ်နေတာဒေါ်အောင်စုကြည်လည်းရေးမကြည့်ဘူးစစ်အာဏာရှင်စနစ်ကလည်းစနစ်ကရေးမကြည့်ဘူးနော်ကိုပြောချင်တာနောက်ဆုံးစကားကိုပြောမယ်စစ်တပ်ရဲ့စနစ်ကရေးမကြည့်ဘူးဘယ်စနစ်နဲ့အုပ်ချုပ်ချုပ်ဥပမာတစ်ခုပြောပြမယ်တရုံကအုပ်ချုပ်ထားတာကွန်မြူနီနဲ့အုပ်ချုပ်ထားတာသူ့ရဲ့စနစ်ကဒီကမ္ဘာကြီးမှာလောကလုံးဝမရှိတော့တဲ့အနေအထားတစ်ခုမှရှိနေတယ်တစ်ခုတည်းတော့နှစ်ခုတည်းတော့ကြံတယ်ကွာတို့ရုရှားနဲ့တရုတ်ပဲရှိတော့အတိအကျပြောလို့ရှိရင်အဲ့ဒီစနစ်ကိုသွားနေတဲ့လူတွေကဒါပေမဲ့သူ့နိုင်ငံကိုစေတနာရှိရှိနဲ့အုပ်ချုပ်တဲ့အတွက်အဲ့စနစ်ကအရေးမကြီးပဲနဲ့အဓိကခေါင်းဆောင်ခေါင်းတယောက်ကနှလုံးသားအပြည့်နဲ့သူ့လူနိုင်ငံသားတွေကောင်းစားဖို့အတွက်ကိုအလုပ်လုပ်တယ်အဲ့ဒါကအရေးကြီးတယ်အဲ့အဲ့လိုအရေးကြီးတဲ့လူတွေမရှိရင်ငေါ့နိုင်ငံမှာအဲ့လူတွေမောင်းထုတ်ရမယ်။ဒါပဲမင်းတို့ကအဲ့လိုမမောင်းထုတ်ဘဲနဲ့သူတို့သွားပြီးတော့သူတို့ပြောသမျှတွေယုံပြီးတော့ဟာအမျိုးသားကြီးတွေယုံဘာသာရေးတွေယုံပြီးတော့သူတို့ပြောသမျှတွေကုန်ယုံပြီးတော့ငါတို့ကနိုင်ငံတို့နဲ့စစ်တပ်ကြီးမရှိနိုင်ငံကြီးပြည်စီမပူနဲ့ငေါ့နိုင်ငံကစစ်တပ်ရှိပြီးမှနိုင်ငံဖြစ်လာတာမဟုတ်ဘူး။အဲ့ဒါတခုပြောချင်တယ်။ဘုကြောင့်သာရှိမှပဲမြန်မာနိုင်ငံကြီးဖြစ်လာတာမဟုတ်ဘူး။မြန်မာနိုင်ငံမှာငါတို့မြန်မာနိုင်ငံကြီးကိုဘယ်ငါတို့အခုဘိုးဘေးတွေရှိတယ်ကွာဥပုံစီရတို့လောက်လာရတယ်ဘလို့စနစ်နဲ့သွားပြီဘလို့စနစ်နဲ့အဆင်ပြေအောင်လုပ်ခဲ့တာဒါပဲအရေးကြီးတယ်ဥောင်းစီရခင်မှာဥောင်းစီရနှလုံးသားအပြင်းနဲ့အုပ်ချုပ်တဲ့အတွက်ဘာလို့နိုင်ငံကြီးကစီမင်းဝါပြောတယ်နော်ထားတဲ့ထက်မှာနော်ထားအဆင်ပြေအောင်လုပ်တယ်နော်မြင်းအောင်ထက်မှာမြင်းအောင်အဆင်ပြေတယ်အဲ့ဒီနောက်ပိုင်းမှာအဆင်မပြေတဲ့ကောင်တွေရှိရင်ငေါ့နိုင်ငံပြက်စီပြီးတော့ငေါ့နိုင်ငံဘလို့ဖြစ်သွားတယ်တမိုင်းကိုပြန်ကြည့်အဓိကခေါင်းဆောင်နှလုံးသားအရေးကြီးတယ်နှလုံးသားမလားတဲ့ခေါင်းဆောင်တွေဖယ်ထုတ်ရမှာဒါပဲမင်းတို့အဝေးကြီးမစင်သားနဲ့မြန်မာနေတာတွေမစင်သားနဲ့မင်းတို့ဘွားတွေရောက်မလာဘူးဖြစ်သွားမယ်ဟုတ်ပြီညီလေးဈာဖြည့်တစ်ခုမေးပြစေအဲ့တော့ညီလေးအခုခေါင်းဆောင်တွေ့တာပြီလားကျွန်တော်ပြောပြမယ်နော်အခုလက်ရှိမှာကျွန်တော်တို့ခေါင်းဆောင်ကလေကျွန်တော်တို့တွေ့ထားလားလို့ပြောလို့ရှိရင်အဲ့ဒီမိကုံးကိုကျွန်တော်ပြန်ဖြည့်ချင်တာအရင်ပဲသိလားကျွန်တော်ကခေါင်းဆောင်တွေ့ထားတာဟုတ်ခေါင်းဆောင်ကျွန်တော်တို့အခုလက်ရှိရှိနေတဲ့တိုင်းရင်းသားခေါင်းဆောင်တွေအများကြီးရှိတယ်တိုက်ပွဲပေါ်ဆောင်တဲ့ခေါင်းဆောင်တွေအများကြီးရှိတယ်အဲ့ထဲမှာပါတကယ်နှလုံးလားတဲ့လူတွေအများကြီးရှိတယ်အဲ့ထဲကနေဖြည့်ထွက်လာလိမ့်မယ်ဟုတ်ပြီညီလေးသတိပုဂ္ဂလနဲ့တွေ့ပြီဒီပုဂ္ဂလနဲ့ကျွန်တော်တွေ့တယ်ဒါပေမဲ့ကျွန်တော်မပြောဘူးဗျာကျွန်တော်ပြောတဲ့စကားကလူဆိုတာစကားတစ်ခုက
ဘာမရှိပဲနဲ့ရေးဖြစ်လို့မရဘူးမင်းမောကုန်းနဲ့အောင်ပါဖန်ဆယ်လို့အေးရှိပါသေးပါအဲ့ဒါခလီကလာစကားတွေဟုတ်ကဲ့စတာဘူးပြောတာကြည့်ကဲဟုတ်ပြီဒီနေ့ကမပြောနိုင်ဘူးဆိုတော့လည်းမပြောပါနဲ့နော်မင်းတွေ့ရတယ်မပြောနိုင်တာမဟုတ်ဘူးနော်ရှိတယ်ဒါပေမဲ့ကျွန်တော်တို့မပြောတဲ့အချိန်မှာမပြောအဲ့ NUG အုပ်စုထဲမှာပါလား No မပါဘူးတိုင်းသားကောင်းကောင်းလည်းပါလားပါတယ်ဗျာမင်းဟုတ်ပြီအဲ့ဒါဆိုညီလေးကတိုင်းသားကောင်းကောင်းလည်းတရားရောက်ယုံကြည်တယ်ဟုတ်လားအဲ့ဒါအထင်ကြီးရည်ဆိုကွာမောအဲပြီးလို့ရှိရင်ဒီနာသားမြအဲပြီးလို့ရှိရင်ကွယ်ထူးဝင်နော်အဲကိုတို့ဘလော့ကောမစ်ဆေးဝါဆာလုံးနော်အများကြီးပေါ့အဲညီလေးနာမည်တွေကကွာမောဟုတ်လားအဲနောက်ထပ်ကိုတို့ထပ်ပြောအောင်ဆိုလို့ရှိရင်တော့အေးပေါ့အများကြီးကိုထပ်ပြီးပြောအောင်နော်ဖုံးမြတ်နိုင်ဟုတ်လားအများကြီးရှိပါတယ်ကဲဆက်ပြောပါအော်ဟုတ်ပြီအခုကျွန်တော်စကားတစ်ခုကိုကြားဖြတ်ပြောမယ်ဗျာအမြဲတမ်းတူတူနဲ့တစ်မိနစ်တွင်ပြောမယ်ကျွန်တော်ကောင်းတိုင်းတိုင်းကောင်းတော့နေအခုလက်ရှိဖော်ဆောင်နေတဲ့အုပ်စုထဲမှာအဲ့တိုင်းသားအားလုံးကောင်းတော့နေရလက်ခံနိုင်တဲ့ကောင်းတာမှာတယောက်ထွက်လာလိမ့်မယ်ဟုတ်ကဲ့နော်အေးဟုတ်ပြီဟုတ်ပြီအညီလေးယုံကြည်ချက်ပေါ့ယုံကြည်တာမဟုတ်ဘူးဖြစ်လာမှာငါဖြစ်လာမှာအေးဟုတ်ပြီကိုတို့ယုံကြည်ပြရမလားရတယ်ကိုတို့ယုံကြည်စရာမလိုကျွန်တော်တို့ကကိုတို့ယုံကြည်မှုလက်ခံလာမှာအေးကောင်းပါညီလေးပြောတာကောင်းပါကျွန်တော်တက်ပြပြောလို့ရတယ်ခုဒီ30ဒီကဘုမပြောပါပါလားဟမ်ကဲဟုတ်ပြီကန်ကြီးလေးဆက်ပြောပါအောက်ဟီးရိုးဆက်ပြောပါမြန်မာပါလာကျွန်တော်ဆက်ပြောပါမှာဟုတ်ကဲ့အဲ့တော့နောက်တစ်ခုထပ်ပြောချင်တာလေကျွန်တော်တို့ခုဆစ်ဖြစ်နေတာလေဗမာတိုင်းသားတွေနဲ့တိုင်းသားတွေနဲ့အဲအခုအပေါ်တယောက်ပြောနေတယ်ကိုကြီးကျွန်တော်ဆက်ပြောချင်တယ်ဆိုရင်ကျွန်တော်နော်နော်အတန်ထက်တာသူကိုယ်တိုင်မသိလို့ပါဟုတ်ပြီကျွန်တော်ပြောချင်တာကျွန်တော်တို့ဘာမှလည်းတိုင်းသားရေးဆစ်ဖြစ်နေတာမဟုတ်ဘူးကျွန်တော်တို့အခုဖြစ်နေတာကကျွန်တော်တို့နိုင်ငံမှာမလိုလားအပ်တဲ့လူတစုကိုကျွန်တော်တို့မောင်းထုတ်နေတာအားလို့ပဲပြောချင်တယ်တော်တို့အချင်းချင်းသွေးမကွင်းနေတော်တိုင်းသားရေးသွေးမကွင်းနေကျွန်တော်ကအဲ့လိုဖြစ်စေချင်တာကျွန်တော်တို့ဘာသာရေးတင်းမပြောက်ဘူးစိတ်ချကျွန်တော်လည်းဗုဒ္ဓဘာသာနော်ကျွန်တော်လည်းဗမာလူမျိုးတယောက်ပါခါလဲအကုန်ပြောမယ်ဗမာအတိုင်းထောင်ပြီးတော့ဗမာလူမျိုးလို့လာမသွားဗမာချစ်ပြမပြနဲ့နော်ဟုတ်ပြီလေပြတ်သားတယ်ပြတ်တယ်ခဏလေးအာဘူခေါမလဲအဲကိုကျော်လဲပေးလိုက်ကျွန်တော်ကျွန်တော်ပတ်တယ်ကျွန်တော်တောင်းမှနေရတော့တောင်းကူသားကြီးအောက်ကနေတခါလဲပြောတာကိုတောင်းသားရင်တောင်းခဲ့ကျွန်တော်နားမလဲကိုစိတ်လေးထောက်အကိုကခမင်းဘယ်လိုလဲဆိုတော့ကိုတိုင်းသားတွေကိုခမင်းကိုပြောနေအဲတိုင်းသားတွေရဲ့လက်ရှိမှာခမင်းကဘလူးကိုတောင်းဝင်ယူပြီးမှနေကဲကနေပြောရပြောလေဟုတ်ပါသူမေးတဲ့မေးခွန်းကလေဟိုပြည်စုံအကူမေးပေးပါကူအကူမေးတဲ့မေးခွန်းသူမေးတာကအခုတိုင်းရင်းသားလက်နက်ကိုင်တွေရှိတယ်ခေါင်းဆောင်တွေအများကြီးရှိတယ်ဘယ်သူကိုညီလေးကယုံကြည်ကြည်နဲ့ဒါမြန်မာနိုင်ငံအတွက်ကောင်းပါလေပေါ့နော်ဆိုပြီးတော့အဲယုံကြည်တာရှိတယ်လေပေါ့ယုံကြည်နဲ့တောင်းယူနိုင်လားပေါ့ညီလေးနေနဲ့သူ့ကိုယုံကြည်ပြီဆိုရင်ဒါသူနဲ့ပတ်သက်ပြီးတော့ညီလေးစုံဝေးကောင်းဝေးကျွန်တော်ပြောချင်တာကဗျာတိုင်းရင်းသားတွေကအခုအစုအဖွဲ့မှာအဓိကတိုက်နေတာရခိုင်နော်ရှမ်းတို့အဓိကရှမ်းမြောက်ကရင်ရှိတယ်နော်အဓိကတိုင်းရင်းသားမှာအဓိကကျွန်တော်အနေနဲ့ချုပ်ပြောလိုက်မယ်။သုံးဖွဲ့ရှိတယ်။အဓိကဦးဆောင်နေတာတရားရင်ရှိတယ်။တောင်းပလောင်။အဲ့ဒီအဖွဲ၄ဖွဲ့ရှိတယ်။အဓိကအကြီးအမားဆုံး၄ဖွဲ့ရှိတယ်။အဲ့ဒီအဖွဲထဲမှာနိုင်ငံရေးရဟောနားလည်တဲ့လူ၊ပညာရေးအချင်းရဟောနားလည်တဲ့လူ။နောက်ပြီးတော့လူကိုလူလိုမြင်တတ်တဲ့လူ။တကယ်တိုင်းပြည်ကိုချစ်တဲ့လူတွေပေါ်လာလိမ့်မယ်။ထွက်လာလိမ့်မယ်။အဲ့သုံးဖွဲ့တွေကတယောက်ထွက်လာလိမ့်မယ်။ဒါညီလေးကခမ်းမှန်းချက်မှန်းချက်ဟုတ်ပြီနော်ဟုတ်ပြီညီလေးကိုတခုမင်းမဲ့အဲဆိုလို့ရှိရင်ဒီတိုင်းသားတွေရဲ့တော်လန်ရေးသူတို့ရဲ့ရည်မှန်းချက်ကဘာလဲဆိုနေဒီလားကရင်ရဲ့ရည်မှန်းချက်အရင်ဆုံးချက်ပြောဟုတ်ကျွန်တော်အခုလက်ရှိကရင်ပြည်နယ်အတွင်းမှာကျွန်တော်တို့ရှိတယ်အဲ့ဘနိုင်ငံရေးရည်မှန်းချက်ကိုအခုတစ်ချက်ပြောပြအဲ့တော့နိုင်ငံရေးရည်မှန်းချက်ကိုပြောလို့ရှိရင်လက်ရှိကျွန်တော်ရိုးရှင်းဆုံးပြောပြမယ်နော်ကျွန်တော်တိုင်းသားလူငယ်တွေအကုန်ပေါင်းစုံကျွန်တော်ကရင်တပ်ဖွဲ့ထဲမှာရောက်နေဂျီမတွေကနေပြီးတော့အဲ့တော့အဲ့လူတွေကိုတို့ဆက်ဆံတဲ့ပုံအနည်းဆက်ဆုံးပြပြမယ်။ညီကိုတို့ဆက်ဆံတယ်ဗျ။နောက်တစ်ခုကတို့မှကရင်ရဲ့ဂျိုးရတာကိုပြောနေမူဝါဒကိုပြောတာ။ဟုတ်ပါခဏခဏခဏလေးကျွန်တော်မူဝါဒကိုကျွန်တော်စပါ။မူဝါဒကိုပြောမယ်ဆိုရင်တို့ရဲ့အခြေခံဆက်ဆံမှုကိုကျွန်တော်စပါရမှာ။မူဝါဒတစ်ခုနဲ့စလို့မရဘူး။ကရင်နေရာမူဝါဒကဘွားရယ်ဂျိုးသားမှုအဖြစ်ရှိတယ်ဗျ။နော်တိုင်းသားတွေမှာဂျိုးသားမှုအဖြစ်ရှိတယ်။တို့ကဂျိုးသားမှုကိုတို့ကရုံမှာကိုမေးတာကတခုပဲရှိတယ်။ကိုပြောတစ်ချက်နဲ့တောင်းနော်။သူတို့ရဲ့နိုင်ငံရေးရည်မှန်းချက်ကဘယ်ပေါ်မှအခြေခံလဲကိုရင်ပြတာအေးဟုတ်ပြီအဲ့ဒါဆိုကျွန်တော်ပြောမယ်နိုင်ငံရေးရည်မှန်းချက်အခုလက်ရှိကျွန်တော်တို့အထူးထူးတိုက်နေတဲ့အချိန်မှာအကိုတို့ဗီဒီယိုဖိုင်တွေကိုတို့မတွေ့ဘူးဖြစ်မယ်ကျွန်တော်အခုလောလောဆယ်ဆင်ပြီးလို့ပြောတာ
Nih hobi sih kan? Jono lu mayau lain gu. Jika jono lain gak mah, siapa ni dia kau? Pihutuk mah. No. Jika ya, jadi itu organisation ya. Jika jiman je, alah jika dia. Gua mau ini. Terkadang dia biola ini. Lu yang mesuai wane. กินนี่โอเคนี่อุซูเนี่ยสูเด้ท่านนี่จนพี่น่ะพี่จนพี่นี่แหละกูมาไม่น้ําถ่าวจนพี่นี่แหละกินนี่ก็อยู่ตาเลยตรุနိုင်ငံอยู่ตรุอธิจาตัวเลยอะล่ะเว้ยจนပြောมั้ยนี่ไม่ได้ล่ะกะญาติနိုင်ငံบ่ตรุไม่ยุ่งมาอูตรุเนี่ยနိုင်ငံเยี่ยชีมันเชื่อจนน่ะสกาซ้องนี่พี่เนาะกูมาสกาโหเล่ไม่อยู่เนี่ย อยู่กูหนีได้กูเมยล่ะกะเนี่ยเยมากูเมยล่ะกะญาติพี่เนี่ยญาติมาขะญาติมาเปียมวยโลษิญญ์เจิมุอเป็ดเนี่ยขะญาเนี่ยนำลงตาหล่าบ่หลูเลยเนาะเมยโกเรงกะနိုင်ငံเอ้สกาโกผีบ่อ่ะบลูผิดเนี่ยနိုင်ငံเอ้สกาโกผีไคนากูပြောล่ะกะเออနိုင်ငံเอ้สกาจนเราเปล่าชินเนี่ยดิจนเราเปล่าชินเนี่ยดิหอดเดี๋ยวเหมียวปานอ่ะแหละกูขะญาโตเปล่าเปล่าเมยญาติบุรีย่าเนี่ยพี่รอ ตรุตรุเนี่ยสะสั่นกูอ่ะบลูชื่อเลยสุดาตั้วจิตะแกน้าเลยเลยดิตะแกลักษณะนี้อาชีพมาชื่อเลยโอเคอะสุไอ้ดีดาก็ดูดิโอเมเมเมนี่เลยกูนี่เลยแกกูดาเนี่ยနိုင်ငံကြီးမှန်ချက်ကပါရှင်းရှင်းလေးကျွန်တော်ပြောတဲ့စကားအထက်ထက်ကပြောတော့ကိုရေရိုးတော့ယူနေပြီတဲ့မင်းကိုယ်တိုင်ရဲ့နိုင်ငံကြီးကိုမပြောဘူးနိုင်ငံကြီးရှင်မှန်ချက်ရေးကြည့်တယ်နိုင်ငံမှာကျွန်တော်ခွေးပလေမော်တက်နေတာကျွန်တော်မလို့ရှင်
အာနာရှင်စနစ်အရေးအမြင့်မတွေ့သေးဘူးအရေးကြီးတယ်ကျွန်တော်တို့ကနေဟုတ်ပြီငါတို့သားဖို့တို့ရဲ့နိုင်ငံရေးကိုယိုးသားနဲ့အာနာရှင်စနစ်အမြင့်မပြေဘူးနောက်တော့ဘာကြံသေးလဲနိုင်ငံရေးကိုယိုးသားနဲ့ကိုယ့်မြန်မာနိုင်ငံကြီးကိုနော်နှလုံးလှလှနဲ့အုပ်ချုပ်တဲ့ခေါင်းဆောင်ရဖို့လိုတယ်ဟုတ်ပြီကျွန်တော်ခေါင်းဆောင်ရဖို့ဟုတ်ပြီခေါင်းဆောင်အောင်လိုချင်တယ်နောက်တစ်ခုကအဲ့တဲ့ပူတာမရှိဘူးမရှိတော့ဟုတ်ပြီဆိုတာမရှိဘူးဟုတ်ပြီရိုးရှင်းတယ်ကျွန်တော်ပြောတာဟုတ်ပြီဒါညီလေးရဲ့နိုင်ငံရေးညီမချက်အခုညီလေးနိုင်ငံရေးဝင်ပြောနေတာကညီလေးရဲ့ညီမချက်ကအာနာရှင်ပြုတ်ကြဖို့နော်ခေါင်းဆောင်ကောင်းပေါ်ဖို့ဟုတ်လားနော်အဲဒါတွေကညီလေးရဲ့နိုင်ငံရေးညီမချက်အခုညီလေးလိုက်မှလာပြောတာညီလေးတွေးခေါ်နိုင်တဲ့အစ်စ်ဒီရှင်းစိုးပါဦးဒါညီလေးရဲ့ကိုယ်ပိုင်တွေးခေါ်နိုင်ဆောင်ကိုတို့ဘာမှမပြောလို့ဘူးကျွန်တော်တခုတော့ပြောလိုက်မယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောမယ်ကျွန်တော်ဆင်းပါကိုမောင်ရေကိုမောင်တို့လို့ကျွန်တော်တို့ကနိုင်ငံရေးကိုစီးပွားရေးမလုပ်ဘူးเนาะကျွန်တော်တို့နိုင်ငံရေးကိုစီးပွားရေးမလုပ်ဘူးเนาะအေးဟုတ်ပါပြီမပြောနဲ့မရှိနဲ့မရှိနဲ့ကျွန်တော်ပြောတာလည်းပြောတာအေးပါမင်းအခုပြောတော့နိုင်ငံရေးကိုစီးပွားရေးမလုပ်နဲ့နိုင်ငံရေးကိုခင်ဗျားအခုပြောပြမယ်ခင်ဗျားအောက်မှာလိုက်နေတယ်ကျွန်တော်ပြောပြမယ်ကျွန်တော်စကားနည်းနည်းရိုင်းပြောမယ်ဘောမတွေဆိုတာလည်းပြောလိုက်တော့မယ်ဘောမတွေကိုခင်ဗျားဒုက္ခတွေမပေးနဲ့သူတို့အလိမ်ညာစကားတွေမတုံးနေနဲ့သူတို့လက်ရှိအရှိတရားခင်ဗျားနားလည်အောင်အရင်ပြောဘုမဆိုတော့ဒါပဲကျွန်တော်ပြောချင်တာဟုတ်ပါဘူးလက်ပြီးတော့ပြန်ပြောင်းလိုက်တော့နော်နော်ဒီကောင်ဟုတ်ကောင်မင်းတို့အချောက်ဆိုကန်ချလိုက်မင်းတို့အချောက်လေးဆိုကန်ချလိုက်မင်းတို့နဲ့မဆိုင်မင်းတို့မဆိုင်သူ့လို့သူပြောပါစေအရေးဆက်ပြောညီလေးအခုညီလေးရဲ့နိုင်ငံကြီးရီမန်းချက်အခုတည်ရတဲ့ကြောင့်မို့ကျေးဇူးတင်တယ်ညီလေးအခုကို့ပါအချိန်နဲ့ကုန်ခံပြီလားပြောတယ်ကျွန်တော်တို့ကရှင်းတယ်ကျွန်တော်နိုင်ငံကိုကျွန်တော်တို့ကချစ်တာတကယ်ချစ်တာကျွန်တော်တို့ကလူသားရေးဆိုအကြောင်းမပြဘူးဘာသာရေးဆိုပြီးအကြောင်းမပြဘူးပြဘူးဟုတ်ပါပါ။အေးကျွန်တော်ကတဲပြောတာခင်ဗျားတို့အပြင်မှာနေတာမဟုတ်ဘူးနော်။နိုင်ငံထဲကနေပြီးတော့ကျွန်တော်တို့ပြောနေရတော့ကျွန်တော်တို့ကနန်နမိတ်ခွာပြီးနေနေတာ။အေးဟုတ်ပြီ။အဲ့တော့ညီလေးကနန်နမိတ်ခွာပြီးနေနေတယ်။ဒါပါ။ဒါပါတော့ညီလေးကနိုင်ငံကြီးရီမန်ချက်ကိုနားလည်လိုက်တဲ့အတွက်ကြောင့်ကျေးဇူးတင်တယ်နော်။နောက်တစ်ခုအကုတ်လည်းလှုပ်ရှားဆယ်လှုပ်ရှားလိုက်ပေါ့ကွာနော်။ဒါအကုတ်တို့ညီလေးထင်မြင်ချက်ကျွန်တော်နားလည်တယ်။ဒီ social media ခင်ဗျားခင်ဗျားပါလှုပ်ရှားလိုက်ကျွန်တော်သိတယ်။ကျွန်တော်အဲ့ဒါကိုပြောချင်တာ။ကမန်းကြီးတို့နော်။ဘယ်ဘက်ကိုလိုက်လိုက်မင်းတို့သတိထား။ပေါင်းစိုးနဲ့မပေါင်းသတိထားအော်ညီလေးရဲ့ဟုတ်ပြီပြောပြညီလေးပြောစရာရှိတာဆက်ပြောပါညီလေးနိုင်ငံရေးညီမချက်အကူနားလည်လိုက်တဲ့အတွက်ကြောင့်ကျေးဇူးတင်တယ်ကျွန်တော်ကဘာမှပြောဒီမှာကြီးရှုနေတဲ့သူတွေထဲမှာအသိဉာဏ်အားဖြင့်ရှင်းပြအများကြီးရှိကြပါလေအကူတို့ဘာမှမပြောလို့ညီလေးကိုကိုကပစုံချိုက်တယ်ကျွန်တော်နေတဲ့သူတွေဆုံးဖြတ်လိုက်မယ်မြို့အားပေးထောက်ခံနေတဲ့သူတွေရှိတယ်ကျေးဇူးတင်တယ်နော်ဟုတ်တယ်အခုလက်ရှိကျွန်တော်မပြောဘူးကျွန်တော်အခုလက်ရှိပြခလေးကလာစကားပြောရင်ကျွန်တော်ကွန်လေးတွေဆက်ကြည့်လိုက်လားခင်ဗျားတို့ကွန်လေးတွေဆက်ကြည့်လိုက်ဟုတ်ပါညီတော်ဒီနိုင်ငံကြီးအမှန်ချက်ကမင်းအောင်လိုင်းပြုတ်ကြဖို့အာနာရှင်စနစ်ပြုတ်ကြဖို့ခေါင်းဆောင်တစ်ပေါ်ဖို့ဟုတ်ပြီနော်နိုင်ငံကြီးဟုတ်တယ်နောက်တစ်ခုထပ်ပြောမယ်ကျွန်တော်တို့နိုင်ငံသားတွေကိုပိုင်းတိုက်ပြီးတော့နိုင်ငံတကာမှာသူများနိုင်ငံမှာနေပြီးတော့ကိုယ့်နိုင်ငံရဲ့အခြေအနေအရင်းမြစ်ကိုတကယ်မသိဘဲနဲ့နော် follow တွေလျှောက်ပြောပြီးတော့လေတိလားဟိုသတင်းတွေတက်လာတော့သူများကြီးပြောပြီးတော့ကိုယ့်ဘာကိုပြောတယ်ခင်ဗျားလို့မြေပြင်မှာဘာမှမမြင်ဘဲနဲ့လျှောက်မပြောနဲ့တကယ်ခံစားရတဲ့အောက်ခြေစစ်သားတွေဘဝကိုလည်းနားလည်ပြီးနော်နားလည်ပြီးဟုတ်လားဆိုတော့အရင်ကတည်းကတော့နော်ဟုတ်ပြီဟုတ်ပြီညီလေးအဲ့လက်ကိုပြီးပြီလားရှင်းဆက်ပြောလိုက်ပါဦးစောင့်အောင်ပြောပါ
ก็จะน้องจะน้องพี่เอาเงินไปจะน้องพี่เอาลูกชิ้นขนาดจีบเอาเงินว่าเลยไหมเนาะเอาเงินลูกยานี่เด็กใจดับพี่เอาลูกยาใจดับพี่เอาลูกยานี่เด็กกูไปพี่เอาเงินกูลูกคุยอยู่นานเลยเดี๋ยวว่าเอาไปจะน้องพี่เอาไปขมยาเล่นยามาลูกลูกเดียวไปเรื่อยๆอาลูกก้าวเนี่ยแรงจังเลยขมยาบอกขมยาพี่มาขมยาตีจะน้องพี่เอาไปเนาะขมยาจะน้องเส้นคู่นี้เนี่ยจะมาทาร์เลยเนาะรัสเปนนี่เนี่ยจะน้องจะกาบอยู่ละอันนี้เป็นกูเชื่อที่เสียใจนะมาป่าเลยเนาะเจ้าจะน้องไม่เสียอุดิขมยาจะน้องคงไม่เสียอุดิเอาไปจังหวะเวลาอาลุงจังหวะว่าพิเศษจังนะขมยาหลังยาวแม่นะกูเตะดีจังเลยขมยาลูกขมยาลูกได้เตะไปเลยอาลุงเส้นพี่จังเนาะเอาไปเอาไปเอาตัวเองนี่เลี้ยงก็เตะไปดีจังเลยกูเอาไปสับเดียวว่าแล้วกูว่าจังหวะลูกกูจีมาจังหวะลูกใจด่าเบียวเบียอาควานจังหวะใจด่าเซรุยาจังหวะนั้นแบบไม่ดูรู้เท่านั้นจังหวะว่าแบบไม่เชื่อจังหวะว่าตอนไหนไงมาจังหวะจีมาจะคุ้นเลยตัวแต่ชีมาจังหวะไหนไงเชื่อจังหวะนี่เลี้ยงก็ได้เจ้าเนาะกูขอไม่สุดหรอกอย่าไปเนาะกูเจริญเต็มเนี่ยนี่เป็นไงไงยี่แม่เจ้ากูเลี้ยงตีเลยกูเลี้ยงไม่ส่งพี่บ่าวนี่เลี้ยงไปดูเส้นชีวิตสุดหรอกปริตัดเทมาน้าท้องเนี่ยดูเช่าอย่าเจอชีเลยย่าเลยย่าเลยจันทร์ว่าจันทร์ใจดูส่งพี่ดูย่าเลยจันทร์เปลี่ยวเลยแกเจริญเต็มเนี่ยนี่จันทร์เปลี่ยวจริงอ่ะจันทร์เปลี่ยวกูย่าเลยด้วยเจริญเต็มเนี่ยกูบอกเอาไปเนี่ยสับเปลี่ยวเลยย่าว่าเลยกูว่าลูกคุณอยู่น้าเลยเนี่ยนี่ดูใจดับเปลี่ยวเลยย่าเลยกูใจได้ประกาศวิพากษ์ไม่จันทร์จันทร์ยี่แม่เปลี่ยวลูกมีอ่ะจันทร์เปลี่ยวลูกมีอ่ะบ้านเราจันทร์เกษตรนี่เนี่ยเปลี่ยวไม่ซูชิเปลี่ยวบ้างเปลี่ยวไม่ได้จันทร์จันทร์ชื่อเนี่ยต้องตั้งมือได้กูกูนี่เนี่ยจูโซ่เลยกูที่ลูกคุณอยู่ลีซ่าไลน์หาตัวเปลี่ยวเช่นนะเอาไปเจริญเดี๋ยวนี้เราไปกู้เจ้าเปลี่ยวบ้างเกี่ยวกู้เจ้าเปลี่ยวเลยยังเปลี่ยวบ้างเจ้ารู้ว่าอันนั้นนั่นนี่ sorry กู้เจ้าเล่บ้างเล่นต่อว่าไปกู้เจ้าเปลี่ยวเลยยังกู้เจ้ากูไม่คุยไม่ได้เนาะไม่คุยเราเล่นขนาดว่าดูดิอาการของเดียวพี่บอกสุดานอนไล่ก็มาพี่มานอนไล่มาก่อนเวลามาไม่พี่เสียเราได้รู้ว่าเราเนาะกันไล่เท่าไรพี่เนี่ยไม่รู้ก่อนนะเออกูเรียนด้วยกูมาด้วยเนี่ยสุดท้ายอยู่ปงชัยด้วยมีเนี่ยที่ก่อนมาคือที่ก่อนเนี่ยสับเยาว์เนี่ยสับเยาว์สุดท้ายอยู่ปงชัยมีเนี่ยน่ารู้กูว่าจ้าเลยสิทธิ์ยี่แบบปงชาสิทธิ์ยี่แบบปงชาไอ้สิทธิ์ได้ปงชาจริงอยู่อะไรมาซึ่งไม่เข้าไหนดีที่มาขอวิเชียนได้เลยวะตัดดีสิที่กล่าวมาสับเยาว์กูว่าไอ้ลูกเชมได้ไปอยู่อะไรกี่ปีอยู่อะไรกี่ปีอยู่อะไรกี่ตัวสิทธิ์ไม่กล่าวยาวไม่เจอเลยที่เราเจอที่ไหนลูกเจ้ากอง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 พิชิตน้าวไหนก็ยี่จีเด็ดไปไว้ลุลุยันเราไม่เบี้ยวจริงรูปงาเด็ดอุ้มอะไรงาเด็ดดีแน่สิเด็ดเนี่ยอันนี้ดูท้อขนาดงาเด็ดนั่นแต่จะเนี่ยนั่งนั่งแต่ย้ายสิดีเด็ดเอาวะเลยเราลุงเอ๋ยดูแลคนเนี่ยพี่ดอมเดียวบอกว่าแต่ตัวเองดีตอนนั้นยังไงสิพี่ทันเนี่ยได้ดามาคุณยันเบี้ยวสกัดสิบาทเลยเนาะบาตีเลยสุดเลยประมาณมูดีบีบายงจีเลยสุดอ่ะพี่ปอยบายงจีเลยสุดเลยตีอุลีประมาณมูดีบีดอเนาะบาลุ่มเลยสุดเลยส่งเช็คกูช้าเลยเออถ้าเรื่องอารมณ์อะบาตีเลยสุดเลยผมว่ามูดีก็จะมึงก็เนี่ยขายเจ้าชีเนาะโอ้ที่ได้ด่าเลยว่าดึงเงินผมมาแล้วกูน่าเลยอาจารย์มาแล้วกูทีเราไม่รู้ว่านายงานยี่ดีเท่าไหร่ละก็กูดีใช่ไหมนายงานยี่กูแล้วเนี่ยเราคุยแล้วตัวเองบอกเช่นอะมันกันพี่เด้ออาจารย์มาแล้วกูรู้ก็พี่น้องที่นู้นเสียบมาที่นี่เที่ยวเลยว่าอันตรายนะเสด็จกูกูวิพันธ์นะถ้าสุชาติว่าวิพันธ์นั่นเนี่ยตัวไม่ใช่เปล่ากูต้องตัดเลยเพราะฉะนั้นท้ายมีเดียร์เนี่ยสักกูกาบีเปล่าละได้จากเดียร์สิ่งนี้เราที่เอไอวิโรว่าแล้วกูกาลาเลยสิแต่ว่ากูรู้ว่ามีโน้ตที่นู้นบ่มาอีกส่วนหนึ่งบ่มาอีกบ่กว่าเนาะแต่ไม่รู้กูรู้สิ่งนี้ว่ามีโน้ตเดียร์ตุ้ยคนไหนส่วนหัวกูรู้แต่ไม่รู้กูรู้ตั้งไหนส่วนหัวจี้อะมาเขาบีอะไรเป็นตัวบีสาธุไม่ยากเลยรับบอกไม่รู้ชิดตัวสาธุไม่ยากชิดตัวเปลี่ยวจกูฮีโร่เจอเลยสักเอาเว้นแต่หนูจำเจ้าไม่ได้จำเจ้าไม่ได้เลยกูฮองฮีโร่เจอเลยเด็กกูฮีโร่ก็ปามเจอเลยสุดแล้วเนาะกูฮองฮีเด็กกูฮีโร่ดูเด็กลูกตอนไหนเล่นนี่ด่าปีเดียกันตอนไหนเล่นนั่นยังมาในงานกูกูจะดูด่าละแล้วกูว่ากูฮีโร่เจ้าว่าเด็กตอนสั้นสุดเลยยิ้มป่าวกูเว้นเนี่ยยิ้มป่าวลูกกูฮีโร่เจ้าว่าเอออันนั้นส่วนยิ่งสุดท้ายเรื่องสักครั้งนี้กูเว้นใจได้ใช่ไหมยังมาในงานกูอันแรกชาวเยอรมันที่อันแรกกูพาเจ้าในงานเนี่ยอันแรกที่
地堂盖了呢，比如说地图这个，哎，今年他在买的地图的呢，话说你国家的公路都都被十三年买的，所以沙田桥呢嘛，沙田里的西西马这个八角呢，刚拆下完的嘞。给比如说，阿哥你呢，当然一个不露面啊，话他呢，记得着。ngaru mati u ngaru ti dalam orang tangguh asyik asyik kau nega tahu kan dia ABD ya UNRD ni mah ti tentang ngan aku kuda tu ada jadi jadi macam ni tu tu ya sekarang mah aku ni mah nengah ye Allah aku disan ni dekat deh hobi ngah aku tu ada aku ada macam ni mah nengah mah kongsong kongbu lujin dia suka perlu kongsong juga perlu kongsong juga jangan le sega luga kongsong mau pan ni bay jadi kamera luga dinia ini tu tu wujud barang ngaru ni aw tu tu jurai suvio live video atai kan lengan ini no jadi lu nengah ngah betul mah tu tu malam mahu ni ni malam mahu video yang thalai tu dekai lu ni sedang nak show apa dia kamera lu ni mana ngah ubek awak ucap mana CRB ya ucap mana Anuji ya ucap mana kuna no aku hidup dia ada ku mau mau lu ku mau solo di nyam au pale ku ke no ku hidup dia ada ku mau mau lu khanya lu lousa ni ye lu ni ngai nama lu jua ada so yin u men ku nai lu u so wi so lu ao pelu dan dia dia lu de le no khanya dia ye myanmar nai ngai yi ma nyin nyai yi ku e chan mu so ao atatha khanya lu an yu ji a phwe au ka yi twa ni de ba le ปะเลเนี่ยตีกองเนี่ยหุบกองเนี่ยเราครับก็ได้แหละวะอายาเนี่ยหุบอ่ะนี่เลยเนาะอ่ะเจตุเนี่ยอโกดีเนี่ยมาเนเน่ลิเผ็ดเปียวๆหลุซ้าดาเนี่ยปัดตัดพี่แล้วเนาะอโกติ๊กต๊อกไลค์ส่วนเนี่ยตัวจอมหมดอโกหลุซ้าดาโดเปียวไปอ่ะว่าจอติ๊กต๊อกไลค์กูอโกล้วนน่ะ2นาทีจ่อบาพี่เนาะ2นาทีจ่อมาไลค์ปองยาฉีจะกูล้วนมาเลยตัวเนี่ยตัวจอมหมดอโกปะสันยาเนาะไอ้ปะสันบ่าแล้วเลย2นาทีจ่อมาอโกมาสกรีนช็อตมาย้ายแชร์เลยพี่อ่ะ2นาทีจ่ออโกล้วนน่ะเนาะเนเน่จอมมาไลฟ์บางไม่ชื่อตัว150แล้วแล้วชื่อไม่ซอไม่ซอ200นี่บาชื่อเออตนาตะคาตะคาถ่ายลงชื่ออกูอกูซอ3นาทีแล้วอกูถ่ายมาแล้วเนาะเออไลฟ์ตัวนี้จอมอกูปะสันบลาอย่าเลยဆိုရှင်อกูไม่ญาณันပြောပါมั้ยอกูดอลลาร์50 52ดอลลาร์อกูเฉยดิอกูสกรีนช็อตยัดอยู่ป่ะเลยยัดเออ2นาทีจอมไลฟ์บาง300นี่บาเอออกูอลุ้งลุ้งลงชื่อเนาะตนาอีไม่หอบกว่าอูเนาะตนายဥမာဖြင့်အကိုလှုပ်လှုပ်တဲ့တက်ဆက်ရှင်လှုပ်မယ်ဟေ့ဆိုရင်အနိုင်ဆုံးเนาะဒေါ်လာ300ကျော်400ရပါအနိုင်ဆုံးอ่ะအဲ့တော့အကိုไลค์လွတ်နေဆိုတာမျိုးဟာအကိုကိုယ်တိုင်နဲ့နိုင်ငံရေးကိုလေ့လာနေသလိုလူတွေအားလုံးလည်းအကိုတို့အထူးတကားလေ့လာရအောင်ဒီမိုကရေစီရဲ့ထွန်းကားရအောင်ဆိုပြီးအကိုလှုပ်နေတာပါအဲ့တော့ညီတို့ကလှုပ်စားရဲဆိုလို့ဆိုအခုချိန်ကြီးအကိုအလှူမခံဘူးပါဘူးအခုချိန်ကြီးမေသူတူတူယောက်စီကလှူရင်တော့မှအကိုကအဲ့ပတ်စံအကိုဘယ်တော့မရှိဘူးယူလည်းမယူသလိုအလှူလည်းမခံဘူးလာပြီးပြောအကိုတို့ကျွန်တော်လူကျင်တော့တယ်ဘလူးလူကျင်တော့အခုကျွန်တော်အလူမခံပါဘူးဒီလုပ်ကိုကျွန်တော်မလုပ်ပါဘူးဆိုပြီးတော့ကျွန်တော်အာမဘန်နေခံတာလေနော်အဲ့ဒီတော့ကြောင့်မို့လို့ပြောပြချင်တယ်အခုလှုပ်ရှားတယ်ဆိုလို့ရှိရင်ညီတို့လှုပ်ရှားတယ်ပေါ့ကွာနော်အဲ့တော့ကိုတို့ကမှလှုပ်ရှားတယ်ဟေ့ဆိုလို့ရှိရင်ညီလေးအားမင်းတို့ဘက်ကထောက်ပို့လို့ပါလို့ကစဉ်းစားကြည့်ပြီးတော့ပေါ့နော်အခုအလူမခံအောင်လှုပ်ရှားတယ်ပြောခံတယ်ကဲတမိုင်းနေညီလေးမင်းလည်းပါပြောပါဦးမင်္ဂလာပါမင်္ဂလာပါကြားလာပြီကြားလာမလဲကြားပါညီပြောပါဦးဟုတ်ညီကနည်းနည်းလေးခုနကဟိုအပေါ်ကအကိုတယောက်ပြောသွားတဲ့စကားလေးတိုင်းပဲညီကသူ့စကားကိုပဲပြန်ပြီးသုံးသပ်မှာပေါ့နော်သုံးသပ်မှာသူကတိုင်းရင်းသားလက်နက်ကင်ခေါင်းဆောင်နေတိုင်းရင်းသားလက်နက်ကင်နေကိုကျွန်တော်တို့မြင်တာတပုံလို့မြင်တယ်တပုံလို့မြင်တယ်ခုနကသူပြောခဲ့တဲ့ထဲမှာပါသွားတဲ့အချက်တစ်ချက်လို့ကျွန်တော်ကြိုက်တယ်ဒီစစ်ဆိုးရွားကိုကျွန်တော်မကြိုက်ဘူးဆိုတာပြော့ညံ့လို့မကြိုက်တာအဲ့ဒီတပုံကိုမချိန်မုန်းနိုင်လို့ကျွန်တော်မကြိုက်တာခုနသူပြောခဲ့တယ်လို့မျိုးတိုင်းသားလက်နက်ကင်တွေထဲမှာခေါင်းဆောင်ဖြစ်လာနိုင်တဲ့အရေးချင်းရှိတဲ့ကောင်တကောင်းပေါ့ဘသူပြောတာဝမ်မော်ပြောတာလားအင်ဘာလောက်ပြောတာလားကယားပြည်နယ် KMPP ကမာဝီကိုပြောတာလားဒါမှမဟုတ်ကရင်ပြည်နယ်ကွယ်ထူးဝင်းပြောတာလားဘသူပြောတာလဲမင်းတို့တိုင်းသားခေါင်းဆောင်တွေထဲမှာနိုင်ငံကိုခေါင်းဆောင်နိုင်တဲ့အရေးချင်းရှိတဲ့ကောင်တကောင်းမပါဘူးတကောင်မမပါတဲ့အပြင်ကိုအခုမင်းတို့ NUG CRP ကကောင်းနေနော်မင်းတို့အရေးချင်းရှိတယ်ဆိုရင်ပြည်တွင်းကိုလာခဲ့နိုင်ငံခြားတိုင်းတစ်ပါးမှနေပြီးနိုင်ငံခြားမှနေပြီးအလှငွေတွေကိုဘုံးနေကွာအစတည်းကမင်းတို့အစကောင်းမင်းတို့အစလျှောက်တဲ့လမ်းစဉ်အောင်တခိုးလမ်းစဉ်တခိုးလမ်းစဉ်နဲ့လျှောက်ပြီးတခိုးလမ်းစဉ်နဲ့ဆုံဆုံးမှာဒါပေမဲ့မြန်မာပြည်ကကလေးတွေကပြည်ချင်းစုံနဲ့ပြင်နေကြတာငါတို့တိုင်းသူပြည်သားတွေပြည်ချင်းစုံနဲ့ပြင်နေကြတာအဲ့တော့မင်းတိုင်းရင်းသားလက်နက်ကိုင်တွေကကဲမင်းပြောသလိုအဲ့ဒီရှမ်းမြောက်ကထားပါတော့သူတို့ငယ်နေမိတစ်ခုရောက်ရတယ်မင်းပြောတယ်ဘာသာရေးကမ်းရှိုင်းတယ်မင်းကဗုဒ္ဓဘာသာလို့ပြောတယ်နော်
ဘာသာရေးကချအဲ့ဒီရှမ်းမြောက်ကလူတွေကဗုဒ္ဓဘာသာကိုဘယ်လိုစော်ကားလဲမင်းတို့အဲ့ဒီဗီဒီယိုဖိုင်တွေမင်းတို့မြင်လိုက်လားကြည့်ရောကြည့်လိုက်လားအခုလက်ရှိမနေ့တနေ့မှပေါ်လာတဲ့ဗီဒီယိုဖိုင်တစ်ဖိုင်ရှိတယ်နော် MND ရလှုပ်ထားတဲ့ကောင်တွေရှိတယ်အဲ့ဒါမင်းတို့အဲ့ဒီဒီကောင်တွေဒီကောင်တွေအဲ့ဒီရှမ်းမြောက်ကကောင်တွေဒါတကယ်လို့နိုင်ငံခေါင်းဆောင်တယောက်ဖြစ်လာမယ်ဆိုရင်မင်းပြောသလိုပေါ့မင်းပြောသလိုခုနခုနညီကိုပြောခဲ့သလိုနိုင်ငံခေါင်းဆောင်တယောက်ဖြစ်လာမယ်ဆိုငါတို့နိုင်ငံမတွေးဝန်စရာမနော်ဒီနေရာမှာပြောချင်တာကအခုရှမ်းမြောက်မှာရှိတဲ့လူတွေအကုန်လုံးမင်းတို့ရှမ်းမြောက်ကိုအခုသူတို့ထားလိုက်တော့မင်းတို့တက်ကိုမင်းတို့နေမည်ဆုံးမှုရှိပါပြီဒါဆိုရင်ဗမာတွေပိုင်တဲ့နေရာဗမာတွေကိုမင်းတို့အဲ့နေရာမှာမနေလို့ဘာလို့မောင်းထုတ်တာမင်းတို့တရုတ်စကားတွေပြောပြီးတရုတ်ဘာမှာပတ်စံအပ်ပြီးမင်းတို့တာသမီတွေကိုတရုတ်ကြောင်းမှာဘာလို့ထားထားကြဟမ်မင်းတို့ပန်ဆိုင်မှုတွေတရုတ်ကဘာလို့အထားကြတာလဲအဲ့ဒါလားမင်းတို့ပြောတဲ့မြန်မာနိုင်ငံတစ္ဆာရှိတယ်ဆိုတာမြန်မာနိုင်ငံမင်းတို့ဘာလို့အလံကိုမီးရှို့တာလဲဟမ်မင်းတို့ပြောတော့ထေရဝါဒဗုဒ္ဓဘာသာငါတို့ဗုဒ္ဓဘာသာငါတို့အစွန်းရောက်တာမဟုတ်ဘူးငါတို့အစွန်းမရောက်ဘူးနော်အစွန်းရောက်လို့ပြောနေတာမဟုတ်ဒီစကားတွေကအခုမင်းတို့အမှန်မြင်ဖို့ပြောနေတာခုနမင်းပြောသလိုတိုင်းရင်းသားလက်နက်ကင်ခေါင်းဆောင်တွေထဲမှာအခုလက်ရှိနာမည်ကြီးနေတဲ့လူတွေအကုန်လုံးနာမည်ငါခေါ်တာကွာဘယ်ကောင်ဖြစ်နိုင်မလဲကိုတို့အတနဲ့ကိုပြည်နယ်ကောင်စားရေးလို့ခေါင်းဆောင်တက်ပြီးကိုတို့အတနဲ့ကိုအိတ်ထဲကောက်ထဲနေပြီးကိုရဲ့မိသားစုဖို့လုံးပြီးတော့ဆိုပြီးတော့အတသမားလူရုံးပါတယ်ပဲရှိတယ်နိုင်ငံတော့မပြောနဲ့မင်းတို့သူတို့ပြည်နယ်ကောင်စားရေးတက်ဆိုတော့အဲ့ဒီပြည်နယ်ရဲ့လူတွေအကုန်လုံးသူတို့ထောက်ခံရလို့တော်မကြီးမဲဦးထားပြီးရွေးချင်တနက်ကင်ပြီးတနက်ကင်လာလို့ကြောက်နေလို့ဗမာပြောနေတာနော်ရှင်းလားဟုတ်ပြီလေနည်းနည်းချုပ်ပေးပါအောင်နော်တိတ်ကောင်းပါလေနည်းချုပ်ပေးပါအောင်အဲ့ဒါကိုအဲ့လိုမဟုတ်ဘူးညီအဆုံးတက်ပဲအဆုံးတက်ပဲအဲ့ဒါကြောင့်မို့ခုနဒီအပေါ်ညီကိုပြောသွားတာအေးငါမင်းတို့ပြောတယ်မင်းတို့ပြောတယ်စစ်တက်ကိုငါလည်းအခုမကြိုက်တော့ဘူးအရင်တော့ကြိုက်တယ်ဘာလို့မကြိုက်လဲသိလားပျော့ညံ့လို့မကြိုက်တာကွာငါတို့တစ်တစ်ချင်းနဲ့အခုချိန်မှာဝေးပန်းနေတယ်ထောင်မကြောက်တမ်းမကြောက်ခဲနဲ့အဲ့တော့ချုပ်ပြပါဦး။ဟောင်းပါပြောဆက်ပြောဆက်ပြီးချုပ်လိုက်ပါဦး။ဒီမိုင်းတက်ဆက်ပြောချုပ်လိုက်ပါဦး။ဟုတ်ကောအဲ့တော့ညီပြောချင်တဲ့စကားဒီမှာအဆုံးသတ်ပြီးအခုတို့ပြောပါပြောပါ။ဟုတ်ပြီ။ကျွန်တော်အဲ့တော့အောင်ဟီရိုးရဲ့နိုင်ငံရေးခံယူချက်ကိုအခုကြည့်လိုက်တော့အဲသူ့ခံယူချက်တွေကကိုရုခံယူချက်နဲ့တော့သွားတူနေတာသွားတွေ့ရတယ်။အဲ့ဒါတော့သူ့ကိုလူငယ်တယောက်အနေနဲ့ပဲကြည့်ကြည့်ပေါ့ပေါ့နော်။ဒေါ်လာရေးကိုလုံနေတဲ့သူတယောက်အနေနဲ့ကြည့်ကြည့်အချစ်ကြည့်ပါလေနော်သူ့ရဲ့ခံယူချက်နံပါတ်1ချက်ကောင်းဆောင်လို့ချက်ကောင်းဆောင်ကောင်းလို့ချက်နဲ့မြန်မာနိုင်ငံမှာတခိုးကိုမလို့ချင်ဘူးနော်အာနာရှင်ကိုမလို့ချင်ဘူးဒီမှန်းချက်ကတော့အခုဝင်ပြောရင်တော့ကိုမမောင်ရဲ့ပေါ့နော်အခုရဲ့ရည်မှန်းချက်နဲ့လည်းကိုက်ညီအတွက်ကြောင့်မလို့ဒါခံစားချက်နဲ့ကိုက်ညီပါလေဒါလည်းမဆိုးဘူးနော်အဲဒါပေမဲ့အခုတို့အခုပြောတဲ့နိုင်ငံရေးခံယူချက်ဆိုတာကကိုဒီအလုပ်ကိုလုပ်ရတဲ့အတွက်ကြောင့်မလို့နိုင်ငံရေးတဲ့ political aim ပေါ့အဲ့မှာ political target ကိုလေဒီပန်းနိုင်ကိုရောက်အောင်သွားမယ်ဆိုလိုချင်တာကနိုင်ငံရေးဒီမဲ့ချက်ဆိုတာ Federal Democracy ကိုသွားချင်တာเนาะ Federal Democracy ကိုသွားချင်တာလားဒါမှမဟုတ်လို့ရှိရင် Social Democracy ကိုသွားချင်တာလား Communist Democracy ကိုသွားချင်တာလားဒါမှမဟုတ် Fascism ကိုသွားချင်တာလားအဲ့လိုမျိုးပေါ့ဒီနိုင်ငံရေးဒီမဲ့ချက်ကိုသွားချင်တယ်ကိုသွားချင်လို့ရှိရင်ဒီသွားချင်တဲ့ဒီမဲ့ချက်ကအကိုဆိုလို့ရှိရင် Federal Democracy ကိုသွားချင်တယ်နောက်တစ်ခုကလူမျိုးစုပေါ်အခြေမခံမဲနဲ့เนาะအဲဘယ်လိုခေါ်မလဲဆိုလို့ရှိရင်တရားဥပဒေစိုးမိုးရေးလူခွင့်ရေးကိုလေးစားခြင်းလိုက်နာခြင်းကာကွယ်ခြင်းတိုးပွားခြင်းဆိုတဲ့ဒီကြီးမားချက်တွေနောက်တစ်ခုကတရားဥပဒေစိုးမိုးဒီအပေါ်မှာအခြေခံထားတဲ့ကိုယ့်ရဲ့နိုင်ငံရေးဖြစ်တယ်ဒါအကိုယ့်ရဲ့နိုင်ငံရေးကြီးမားချက်အဲကြောင့်မို့လို့အကိုယ်ကြီးမားထားတဲ့နိုင်ငံရေးကြီးမားချက်ကိုအကိုကိုယ်တိုင်လိုက်နာတယ်မင်းဘယ်တော့ပဲကိုယ်ပြောပြောဒါမင်းရဲ့လူခွင့်ရေးမင်းရဲ့ကိုယ်ပိုင်ထင်နေမှိုင်ခွင့်ကိုအကိုအနေနဲ့ကိုယ်တိုင်ကဒီမားချက်ကိုသွားနေအတွက်ကြောင့်မို့လို့ဒီခွင့်ရေးသူများကိုပေးရမယ်အဲ့တော့အကိုယ့်ရဲ့နိုင်ငံရေးကြီးမားချက်ကအဲ့လိုမျိုးရှိတယ်အဲ့တော့အကိုကအဓိကမေးတာနော်ဒီလိုပြောတဲ့ဒီတိုင်းသားလက်နက်ကိုင်တွေအားလုံးကအကိုတို့နဲ့ဘာကွာလဲဆိုတဲ့ခါကျတော့သူတို့ကလူမျိုးစုပေါ်အခြေခံတဲ့နိုင်ငံရေးမှန်းချက်ရှိတယ်။အဲ့ဒါကြောင့်အကိုတို့နဲ့သူတို့နဲ့ကွဲလွဲတယ်။ရခိုင်ကသူတို့အာရကန်တွင်းဆိုတဲ့လူမျိုးစုပေါ်အခြေခံတာကိုတို့ကလူမျိုးစုပေါ်အခြေခံတော့နော် KIA သည်သူတို့ကချင်လူမျိုးဆိုတဲ့ KIA နာမည်ဦးက KIA လူမျိုးစုပေါ်အခြေခံသွားပြီ။နော်ကရင်သူတို့လူမျိုးစုပေါ်အခြေခံတာကိုတို့ကလူမျိုးစုပေါ်အခြေခံဘူးအကူရိုဒီမြန်မာနိုင်ငံမှာပထဝီလူဦးရေအကန့်အသတ်လူဦးရေပေါ်မှာအခြေခံတဲ့လူကိုလူလိုမြင်သောလူခွင့်ရေးကိုလေးစားသောလိုက်နာသောစောင့်ထိန်သောတိုးပွားသောတရားဥပဒေစိုးမိုးမှုကိုလိုက်နာသောမာတိုင်းပါတီစနစ်ကိုလိုက်နာသော
แต่กูรู้ยังได้นายงานยี่สิบมันจะไอ้ยี่สิบมันจะกูสกาลาบีสุดกูที่มีว่าก็เด็กพวกเขาไม่สุดมีว่าได้อุตส่าห์เลยกูเนี่ยจะใช้ตัวบุกเวมเลยตลอดเซลช่วยเรื่องเลยจะใช้ตัวบุกเวมเลยบุกอารมณ์กูรู้โลจินาด่ากูกูรู้ตัวบุกกูรู้ว่านั่นไม่ติดด่ากูยังนายงานยี่สิบมันเชื่อตลอดกูรู้ว่าตัวอันนี้ไม่รู้นี่เนี่ยกูรู้นายยี่สิบมันจะดูแลทุกเวชีบาลเลยอาณาเชียงกูไม่รู้จินาเลยอาร์ตติดมันเนี่ยแต่ไม่นายงานยี่สิบมันจะอาชีพเดียว
ောက်သွားတယ်ပေါ့အဲ့တော့အကိုတို့လိုချင်တာအဲ့ဒါကိုအဓိကထားပြီးကုန်ပြီးတာပါနိုင်ငံရေးစီမံချက်လေးအကိုတို့ကိုပြောနိုင်မယ်ဆိုရင်ညီတို့ရဲ့ဒီပင်ကိုစိတ်သက်ရိုးသားကြတယ်တိတ်ကောင်းပါတယ်ဒီအခုတော်လိုင်းလုံနေတဲ့သူတွေအားလုံးမှာပင်ကိုစိတ်သက်ရိုးသားကြတယ်ဒါမှမဟုတ်နိုင်ငံရေးစီမံချက်ပျောက်နေတယ်နိုင်ငံရေးစီမံချက်ပျောက်တော့ကိုကြီးမန်းချက်ကိုကိုပြန်မစောင့်ထိန်နိုင်ကိုဘာကြောင့်မကိုအစဲနေရသူအောက်မှာဆဲဆိုနေခွင့်လွတ်နိုင်အကိုကြီးမန်းချက်ကဒါဟုတ်သွားတာအဲ့တော့ကိုက diversity ဆိုအောင်နားလဲဒီမှာလာပြောနေသူတွေအားလုံးမှာအကိုနဲ့ကြီးမန်းချက်ကြီးရွယ်ချက်မတူရသူတွေဘုံရှိတယ်ဒါဟုတ်အကိုက diversity လို့သဘောထားတာဒါ democracy ရဲ့ strength ပဲအဲ့တော့ကိုနိုင်ငံရေးကြီးမန်းချက်နဲ့ PDS ဆိုတဲ့ကိုပါလဲဆိုတော့ပြဖို့လို့တယ် NUG ကလည်းသူတို့ပါလဲဆိုတော့ပြဖို့လို့တယ်ညီလေးကိုယ်တိုင်လည်းကိုလို့စီမှာနိုင်ငံရေးလာပြောနေခါကြတော့ညီလေးကိုယ်တိုင်လည်းကိုယ့်ကိုယ်ဘာလဲဆိုတာပြဖို့လိုတယ်နိုင်ငံရေးအားဖြင့်ကိုယ့်ကိုယ်ကို identify လုပ်နိုင်ဖို့လိုတယ်အဲ့ဒါအဓိကဆိုတာလေနော်အဲ့တော့အပေါ်ဆုံးကနေပေါ့နေလင်းနေမင်္ဂလာပါပြောပါဦးဟုတ်ကဲ့မင်္ဂလာပါအားလုံးပဲမင်္ဂလာပါနော်ဟုတ်ပြီဟိုတင်းနာအကိုအောက်ကအကိုကိုမောင်နဲ့ပြောတဲ့အကိုတရားပါဗောနော်သူကပြောတယ်အာနာချင်းကိုမကြိုက်ဘူးဟုတ်ပြီကျွန်တော်တို့လည်းအာဏာချင်းမကြိုက်မြန်မာနိုင်ငံတိုးတက်မယ်ကြီးပွားမယ်ဆိုရင်ဘသူအုပ်ချုပ်ချုပ်ကျွန်တော်တို့လက်ခံနော်ကျွန်တော်တို့စစ်တပ်မှနေတာလဲလူစစ်သားတပ်သမီးနော်ကိုယ့်အဖေကိုစစ်ခွေးလို့ပြောရင်ဘသူမှမခံဟုတ်ပြီနော်ကျွန်တော်အဖေကအဲ့ဒါဆိုရင်ခင်ဗျားတို့ဘာလုပ်နေလို့လဲဟဲ့လားစစ်ခွေးတို့ခေါ်နေတာခင်ဗျားတို့ဘာလုပ်နေလာစော်ကားညာဟုတ်လားလူတိုင်းမှာတော့သူ့အတူရှိတယ်အခုကျွန်တော်အတော်တေသွားတယ်ဗျာ PDF တက်သွားတယ်ကျွန်တော်ဘလောက်ခံစားရလဲနော်ဟုတ်ပြီသူတို့အာနာချင်းမကြိုက်ဘူးတော်တော်လန်တော်နေပြီးတော့ဓာလိုက်သွားချအမသူတို့အာနာချင်းမကြိုက်ဘူးဆိုရင်တော်လီချလီဘာလို့ဆရာဆရာမတွေဘာလို့လိုက်တက်ဘာဆိုင်လို့လဲသူတို့လုံနေတာနဲ့သူတို့ခံယူကြတဲ့ဆောက်တခြားစီကြီးပဲတလွဲတွေကြီးလုံနေတာကဲအခုအန်ယူဂျီစီအပီအိနော်အမေရိကန်မှာနေပြီးတော့ဟမ်ဥမာတိုက်တွေဝဲကားတွေဝဲကားတွေဆိုရထက်လဲစီးညာအဲ့ဒါကြတော့မင်းတို့ကဘာမှမပြောရင်ဟမ်ဒီစစ်တပ်ကြီးပဲလာလာပြောဟုတ်ပြီမင်းတို့စစ်တပ်မကြိုက်လားလက်ခံနေဒါမင်းတို့နဲ့တဘောနော်လူတိုင်းကတော့သူ့မူဝါဒနဲ့သူ့အတူရှိပြီးသားလက်ခံတယ်လူတိုင်းကနော်ညီကိုမောင်နှမထဲမှာတော့မှစိတ်တက်ခြင်းကမတူဘူးဟုတ်လားကြိုးကျင်တဲ့အတိတ်ပဲကနော်အဲ့တော့မို့လို့မင်းတို့ကအာနာချင်းမကြိုက်ဘူးမကြိုက်ဘူးမကြိုက်ပြောတဲ့အလုံးနဲ့ဟိုပြောတဲ့ဗစက်အကစကားနဲ့လောက်ရက်နဲ့တခြားစီပဲနော်အခုဆိုရင်ငါဆိုရင်ငါတော့တည်သွားတာငါတော်တော်တင်းနေတာနော်ရငါပြောတာမင်းတို့အာနာချင်းမကြိုက်ဘူးဟုတ်ပြီတွန်းလဲဒါမင်းတို့ရဲ့ဟိုစိတ်တက်မူဝါဒမင်းတို့လမ်းစဉ်ငါတို့ဘာမှမပြောလို့နော်အခုဟာကမင်းတို့ပြောလဲနဲ့ဟာနဲ့လောက်ရက်နဲ့ဟာတခြားကြည့်ပဲညနေချုပ်ပြောအောင်နည်းနည်းလေးထပ်သွားလို့နော်ညနေချုပ်ပြောဟုတ်ကဲ့ဟုတ်ကဲ့ကွအဲ့တော့မို့လို့ကျွန်တော်ပြောတာသူတို့ကအာနာချင်းကိုမကြိုက်ဘူးမကြိုက်ဘူးမင်းတို့ KNU KNAနော်ဒီဟိုကော်တူလေးအမီနော်တနေ့တိုင်းတိုင်းမှာရှိရငါတို့ကိုယ်တိုင်တွားဝင်လိုက်ထွက်လိုက်လုံနေတဲ့ကောင်လေနော်ကော်တူလေးအမီတမဟာလေးဆိုတာနော်အဲ့နေပြီးမှငါတို့ပတ်လာတဲ့ကောင်လေရွာလေးကိုစကြေးကောက်တယ်နော်အဲ့ဟာရွာသူရွာသားလေးကိုနော်အချက်ကင်နေနော်စကြေးကောက်တယ်ပြီးရင်ဗရင်းကျင့်နေမင်းတို့အဲ့ဒါကြီးတိလားမတိဘူးမလားเอ้ยมาติเบ้เนี่ยยันตันมีไลฟ์ปิ้วมานี่เนี่ยตีล่ะต้ายตาริงาโจฉิงาโจยกินหนูมีตลอดฉิเดี๋ยวไปบ่าวเจตติมานี่นะโอเคโอเคเอ้าหูลุงบ้ามาไม่ติเบ้เนี่ยโหยันตันมีไลฟ์ปิ้วมานี่เนี่ยตีล่ะเนาะหอบไปเนี่ยอะมาขนาดเยอะไปเนาะเออคุณหมอซูก็ตัดละเลยคลายนี้ชาซอมโอเคโอเคเปียวๆๆเออหอบไป
ก็มองซื้อตลาดเลยก็มองซื้อปีเอาฮีโร่เนี่ยก็มองซื้อเนี่ยเดียวอยู่ไม่ใช่ก็มองซื้อก็มาตลาดนี่เลยเดียวเราจะไปซื้อหรอกกูว่าเลยติดมันจะเป็นเส้นมาทำไมเราอันนี้เราได้อารมณ์การส่งอะไรก็มองซื้อเช็ดเดียวบอกมึงก็แล้วไม่บอกว่ามาติดหน้าท้องนะว่าครั้งจะมีเงาจะต้องพิจารณาสูงเนี่ยยากเดี๋ยวเอาละเดี๋ยวบอกเดี๋ยวบอกอารมณ์อ่อนอะไรอ่อนอะไรบ้างไม่ยังไงยี่บอกมองซื้อยี่งานไม่มีไม่เอาซื้อยี่ไม่ยังไงยี่ยี่มันเช็
jauh mama hodoh aku, alah. Di mana yang lu sih meja di, cuaca atau mudah, dah ada kudi me, apa lo kau me, china tu ada dua jam mulu, ubi tu dah kuat cuaca lah me, na, oh, ini ada itu mah, ada me yang nengai sih macam aku tu, jauh mau, mah, apa cuci suni dia di kuli alu mah, kau nolat dia nengai sih macam, betul kan? Oh, ngah, demokrasi ni federal, tiga, tu nengah demokrasi federal, biar federal demokrasi biar biar, dia ngah, ia tak suka dia lu cina. Ngaruh demokrasi, mana ngah di kebab ngah demokrasi betul tak be? Tapi demokrasi campak biru, campak daun orang ngaruh lekam mahu. Tapi orang kau lewe muzik dia semua, campak dia apa itu abis orang ngaruh lekam mahu gua. Tapi nengah ini ia biru lah no. Lu kau yang campak, lu kau yang biru, demokrasi ia biru. Ayat tapi orang kau lewe muzik dia luai mah, tapi mana campak dia apa sih ni? Abis bima, campak dia apa sih gua? Kau nak jumpa lelaki atau nak demokrasi ni lama sahaja lo, lo lo kau ni lama sahaja. Ah jadi tuan, nengaya di tempat ada semisikan tu kuku, ala tuan cobau dia, ubi dia kuku cobau dia, biar tu cobau dia ubi pun macam, ala tuan PDI dia baca, tu lama kaya le suro, teruk aku nak mimpi awak ni dah pasti tu teruk lama kaya, tu je macam tu ni dia ya aku teruk lama kamu, nak kau tu demokrasi lo biar bi, demokrasi ye. Lalu aku ni terus apa susah tu lo, lo kuih ni ku, lo cuma ada lo kuih cuchung ni baru suhi piobi, terus kau ni ngah lo kuih cuchung ni lah ngah ruah malu cina. Tadi ngah ruah tu, ngah ruah di susah je kujen sana le, ada aku piobi ane si le, ane tak guan le lu si le, pada nama si bu, tapi ni payu lo ngah ruah lemakan gua, ni payu susah belu ngah ruah piobi suhi, tu mian piobi la sekarang macam gua. Koko ni ada ti lah sebab mati bu, supiro ni lawan ni luna ngah luna mati. Erong ngah, mian mengun ya pihon ngah di, ia tak suya popau sejene. Tenai ngah luma, tenai nari ya lula, tahun dah kere, kalau Federasi ni gula ngah lula re. Tapi pihu pihya, tu nengah nengah ni maro Federasi pihu pihya leme. Tapi kena mian pihwa lumiu bu, Federasi la lumiu tu mian kuzah pihu laru, no pihu biro ni ma. Di luar itu kau sangat juga mah lalu daru bahasa orang lalu macam, so tu ya bu, jika orang ayah panai ngah balas, orang ayah panai so, eh aro tu orang ayah tinjau ijam eh, ala alam ngah amurai sejajar sijam eh, kau orang ayah amurai jambiran, no ngah amurai jambiran, tu luar nanti lemah, mabata lu tu tinggal tinggal ini dia, aro amurai cuci bayi ni tu orang ayah kau Dimulai, alam usin pin, jinak pida, dua-dua ni engkau dah ber. Nenek pin lo, nenek kami tu orang bima jangan lupa orang lupa lo. Tariya, kita le kau mau bilut cina kuah, no? Hmm, ini cakap kuah, kau mah. Ini biarlah kau. Mian ni engkau cuma cakap, aku nak tahu ni tu dia tidur lo. Aku kan ini awal hero. Kau ni ni awam ni not dua mampu, no? Mian tu mac aku ni engkau cuma cakap ya, aku kurang cinta ame. Aku ni engkau cuma umah je, apa dua demokrasi lo cina. Kami di kubur ini sih, di kubur itu mahu urat. Tolong ini bima cincang, betul. Mihau, lesi dia ni kuah kuku kuku cincang doa. Kuku kuku ni, nengai ini macam apa? Kuku nengai ini macam apa? Sana aku jual. Semalam demokrasi federal demokrasi, kuku doa macam itu jual mulu. Aiyah apa le cincang ni? Kuku kuku ni ada lain ada. Kalau ni dia nengai ini macam apa? Kuku di jual belum ya? Oh, sih tu le. Aku hiru. Ahoga, jawab. Sesi ni bawa, jenaruh ni nerau sih fuzi boleh suruh, jenaruh ayah iya, jenaruh tu asam lebih kuat. Ada jenaruh macai dia ayah le, mian ayah bawa. Jenaruh nari thale macai dia ayah bawa, jenaruh luwe nu bet boleh bawa. Oh, asam ni macam bawa, ni bawa macam bawa, jenaruh ayah pain ni bet thale le ayah le. Abi le suruh, tu le nerau sih fuzi boleh ubi kuat, mian ayah pun ni le bawa. Sesi ni bawa. Jadi, ari naga ini mana ni? Jadi, jadi baby itu mah, ay, fuzi boleh, fuzi dah lah. Jangan lepas ni lagi ni ura, jadi, rumah ayam masih kaya juga. No, jadi, mian ini dah mah, jadi, orang pergi ke arah. Ayo, ayam ayam apa? Ari mana yang pihwa ni? Jadi, jadi, cawu pihwa lah.
ချင်းသိမရတော့အဲ့ဒါကြီး၆ပြောနေရှိလို့ကောင်းပါနေတယ်အဲ့တော့ကျွန်တော်တို့မကြိုက်တဲ့အရာကြီးကိုကျွန်တော်တို့မပြောချင်ဘူးဗျာကျွန်တော်ဖြစ်စေချင်တာကစကားပြင်ပြင်ရောက်လို့ရှင်အဲ့နေရာကြီးပဲပြင်ပြင်ရောက်လာလို့ကျွန်တော်တို့နှစ်ပေါင်းဗျာ68ခုနှစ်ကနေပြီးတော့အခုချိန်ထိကျွန်တော်တို့အဆင်မပြေတဲ့အရာတွေအများကြီးပဲရှိတယ်ဒီမြန်မာနိုင်ငံတိုးတက်နေပြီဗျာကျွန်တော်ပြောရိုးရိုးရှင်းလေးပြောမယ်ဟောနိုင်ငံကြီးပြည်ပခါတွေကိုဖယ်လိုက်တယ်တိုင်းရင်းသားပြည်ပခါတွေဖယ်လိုက်ဗျာအခုစစ်တမ်းနဲ့ဖြစ်တဲ့ကိစ္စတွေဖယ်လိုက်လုံးဝအဆင်မပြေဘူးဗျာသူတို့ဥဆောင်ဝင်ပေးခါခဲ့တာနှစ်ပေါင်းမနေတော့ဘူးနှစ်ပေါင်း60ကျော်ပြီဒါတော့သူတို့အဆင်မပြေဘူးဗျာဒါဆိုသူတို့ဆင်းသင့်နေပြီသူနိုင်ငံရေးလက်ဆင့်နဲ့သွားတဲ့နည်းနည်းပဲဒါမဲ့စနစ်တွေမှားနေတယ်ဗျာအဲ့ဒါကြီးပြုပြင်မှုအတွက်ကသူတို့ကိုယ်တိုင်ဘေးဆင်းမှရမယ်နောက်ပြီးတော့ကျွန်တော်ပြောချင်တာစစ်တပ်ကနေထွက်လို့ရှိရင်အထာအသက်18ရဲ့ဆိုတဲ့ပုံစံကြီးသွားနေတာမျိုးကျွန်တော်မကြိုက်ဘူးဟုတ်ပါရဲ့ကျွန်တော်သူပြောတာရဲ့တွေသွားတဲ့တက္ကသိုလ်ကျောင်းသားတွေဗျာတက္ကသိုလ်ကျောင်းသားတွေကိုသူတို့အခွင့်အရေးပေးလာနော်ဥပမာတစ်ခုပြောပြမယ်ပညာရေးနဲ့ဆိုင်ပြီးစပြောပြီအဲ့ဒီဟာလေသူတို့ဥမမပေးဘူးအခုကျွန်တော်ပြောတာစစ်တပ်ကသွားတဲ့ကောင်ဆိုလို့ရှိရင်အခုလာလို့ရှိရင်လို့ရှိရင်ဟိုနီးပညာနီးပညာနဲ့ဆိုင်အဲ့မှာနီးပညာမှာဝင်ကြီးချုပ်ရတဲ့ကောင်တွေအုပ်ချုပ်တဲ့ကောင်တွေကစစ်တပ်ကတွေပဲဖြစ်ရအောင်စီးပွားရေးသူတို့ပဲအုပ်ချုပ်တယ်သူတို့ကအထာအသက်အကုန်ရနေတာဖြစ်တင်လာကျွန်တော်ပြောတာကျွန်တော်အခုကျွန်တော်စကားပြောရင်လူငယ်လို့ပြောလိုက်ပြီနော်ကျွန်တော်ပြောတာကျွန်တော်လူငယ်တော့မဟုတ်ဘူးဒါပေမဲ့လူငယ်တွေဘက်ကနေနေပြောပါကျမရေးဌာနတော့သွားရင်သူတို့ပြောတယ်သူတို့ပဲဝင်ကြီးထပ်လုပ်တယ်ဒါဆိုကျွန်တော်တို့ဒီစီးပွားရေးကိုကျွန်တော်တို့စီးပွားရေးဘွဲ့ယူလာတဲ့ဒီပလိုမာယူလာနိုင်ငံသားမှာဖြစ်ဖြစ်ယူလာတဲ့လူတွေကဘာလို့အဲ့ဒီမှာဝင်ကြီးချုပ်မဖြစ်နိုင်တာလဲကျွန်တော်ပြောချင်တာအဲ့ဒါလေဟုတ်ပါရှင်အဲ့မှာခဏချုပ်ပေးပါဦးနော်ညီလေးပြောရရင်လည်းအကိုဒီခံစားချက်တစ်ခုနဲ့လည်းမြင်တယ်လို့အချို့နေရာလည်းငါလည်းလည်းပြန်လို့ရမလားမဆုခဏမဆုခဏခဏလေးအဲ့တော့2008ခြေဦးကိုကြိုက်ကြလားဆိုတဲ့ခါကျတော့ကိုမောင်စိုးပါဝင်အကိုကိုယ်တိုင်လည်းတရားရကျွန်တော်မကြိုက်ပါဘူးနော်မကြိုက်ဘူးအဲမကြိုက်တာကိုလည်းအခုတို့အကြိုက်တူပါတယ်နောက်လို့ဒီမန်းချက်တွေတော့များလည်းတူပါတယ်ခြားချွတ်နေရမှာနိုင်ငံရေးအဖြစ်တော့အခုတို့ညှိနှိုင်းရပဲအတိုင်းသားလေးရှိတယ်ပေါ့နော်အဲ့တော့အခုတို့အနေနဲ့အခုညီလေးတို့လည်းအခုတို့ဘာမှဟိုကောင်းလဲတဖြည်းဖြည်းပေါ့ဒါနိုင်ငံရေးကတော့ဒီလိုပဲလက်တွဲခေါ်ပြီးတရားဝင်တရားကညှိနှိုင်းယူပါမှာအခုတို့တည်တာလည်းညီတို့မတည်ဘူးကိုမောင်ကြီးကျွန်တော်ဟိုမယုံမသိဗျာကျွန်တော်စကားလေးတစ်ခုဖျက်ပြောမှာဗျာဟိုစကားတတိယလို့ကိုမောင်ပြောလိုက်တာကိုတတိယလို့ကျွန်တော်ဝင်ပြောလိုက်တာဟုတ်ပါဘူးဘာဖြစ်လို့ဆိုတော့ကျွန်တော်ကြားပြီးပြောလို့ရှိရင်ဒီစစ်တပ်အနေနဲ့လေဒီတိုက်ပွဲတွေမဖြစ်ခင်နဲ့ကလေကျွန်တော်ပြောတာတိုက်ပွဲတွေဖြစ်စရာလည်းမလိုဘဲနဲ့လေသူတို့ရဲ့ဒီအဖွဲ့အစည်းတစ်ခုတိုင်းရှိနေပြီးတော့ NLD ပဲဖြစ်ဖြစ်ဗျာနိုင်ငံရေးခြားဖွဲ့စည်းတွေသူတို့စန့်ကျင်မဲ့ဖွဲ့စည်းတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်ရမယ့်ဟာတွေကိုအဓိက main ကစစ်တပ်ကကင်ပြီးချုပ်ကန့်နိုင်တဲ့စွဲရည်မရှိလို့ဒီပြဿနာဖြစ်တာကောက်ပါကြီးနဲ့အမှခဏချုပ်ပဲဘာကြောင့်ဆိုတော့ကိုကလည်းအခန့်အချင်းကန့်သက်ရှိလို့ပါအဲ့တော့ညီလေးကိုလည်းတိတ်တော့မဝေးပါဘူးမကွာပါဘူးနော်ဒီမန်းချက်တစ်ခုပဲရှိတယ်နိုင်ငံရေးဒီမန်းချက်လေးတွေမှာအကွဲလွဲမှုလေးရှိတယ်။အမှကျန်တဲ့ဒီမန်းချက်တွေတော်တော်များတူတယ်။အဲ့တော့ဘာဖြစ်ကိုလို့ဒါကတော့နိုင်ငံရေးအပြည့်ညှိယူတွဲခေါ်ပါမယ်တိုင်းတာလည်းရှိရနော်။ကောင်းပါညီလေးဒီနေ့အချိန်ဒီအခုချိန်ဒီပြောရတဲ့အားလုံးမှာစိတ်ဓာတ်အဖြစ်ယူသားတယ်။အဲကိုလို့နိုင်ငံရေးဒီမန်းချက်အားဖြစ်တော့နည်းနည်းလေးကိုလို့ညှိနှိုင်းရမယ်တိုင်းတာလေးရှိပြီမဲ့တော်များများမှာတော့အဲကိုလို့အခြေခံဒီမန်းချက်တွေတူပါ။ကဲကိုမောင်စုပြောပါဦး။တို့ like လေးရတယ်ကိုမောင်စုပြည်နေကြပြသေးဦးနော်။ Okay ဟုတ်ပြီ။ဟုတ်ပြီ။ तू ကနပြောသွားတာ2008ကို तू မကြောက်ဘူးဒီ93ဒီညောင်နေပင်ကြီးလည်းကောင်တော့သူမကြိုက်ဘူးလို့သူပြောခဲ့တယ်ပေါ့နော်သူအသက်ဘယ်လောက်ရှိလို့ကျွန်တော်ကိုလည်းမသိဘူးဒါပေမဲ့ဟိုတဲ့ပေါ့2008ကိုမကြိုက်ဘူးဆိုတော့ဘေးပုံမှောင်မကြိုက်တာကိုကိုတိုင်ကအဲ့ဒီ2008ကိုပုံမှန်နဲ့အညီတခုတော့ပြောကြည့်ပါလားမကြိုက်တဲ့ပုံမှောင်ကိုအဲ့တော့နောက်တစ်ခုက sorry ခဏလေးတော့ပြီးတော့2008ကိုမကြိုက်ပါဘူးစစ်တပ်ကတိုင်းပြည်ကိုအုပ်ချုပ်လို့တိုင်းပြည်မတူတက်ဘူးပြီးတော့နိုင်ငံခြားမှာပေါ့ဒီပလိုမာရခဲ့တဲ့လူတွေ Master Degree ရခဲ့တဲ့လူတွေ MP တွေပေါ့စတဲ့ဖြစ်ဟုတ်ရလာတယ်ပြည်တွင်းမှာအလုပ်မဟုတ်ပေါ့ကုမ္ပဏီမှာဘာဖြစ်လို့မရတာလဲဘာဖြစ်လို့ဝင်ကြီးမဖြစ်တာလဲဆိုတော့မိကုံကအဲဒီစကားကတော့ပုံမှန်လင်းပြောရရင်တော့နည်းနည်းလေးဟိုအတ္တဆံဝါဒလားပေါ့နော်ဘာဖြစ်လို့အတ္တဆံဝါဒလဲဆိုတော့အဲ့တော့ဝင်ကြီးလုံးမဲ့လူတယောက်ကသူကဘာအီချင်းရှိရလဲတစ်ချက်ကိုသိဖို့လိုတာအဲ့ဒီဥမာဒေါအောင်စားသူကြီးကသူကနိုင်ငံမှာသူကလူလူကောင်းဆောင်လို့ပြောသူက leadership တင်တာတခုတက်ခဲ့ဘူးလားဒါကိုဥပမာပြောပြတာပြန်တော့သူ့အုပ်ချုပ်သွားတဲ့ဟိုငန်းနေတွင်တဲ့မှာတမရကိုဘေးဖယ်ပြီးသူကိုယ်တိုင်ကဥဆောင်ပြီးလောက်ခဲ့တဲ့ငန်းနေတွင်တဲ့မှာငါတို့မြန်မာနိုင်ငံက GDP ဘယ်လောက်တိတိုးတက်ခဲ့လဲပြန်တော့တိုင်းပြည်မှာဒီဟိုဥသိစင်လောက်ခဲ့တဲ့ SCA လမ်းကြောင်းကဘယ်လောက်တိပြောင်းလဲခဲ့လဲနော်အဲ့တော့ပြောချင်တာဘာလဲဆိုရင်တက်ကလို့ចောင်းတာတယောက်ကမြန်မာနိုင်ငံပညာရေးအခြေမြန်မာနိုင်ငံပညာရေးအခြေနဲ့ဒီနိုင်ငံကြားနာပါတွေကွာခြားမှုချင်းအဲ့ဒါချက်ကျွန်တော်သိဖို့လိုဒီနိုင်ငံကတိုးတက်နေပြီမြန်မာနိုင်ငံကတော့ဒီစစ်ဒီပေါ်စစ်ပွဲရေးပိတ်ဆို့မှုကြောင့်ပိုင်းပြည်ကြီးကစုပ်ပြတ်တက်နေတယ်နဲ့ဟိုလုံးဝတိုးတက်သွားတဲ့နိုင်ငံတွေကသွားပြီးရှင်လို့မရဘူးအဓိကစစ်ပွဲရေးဒီမှာဘွဲတစ်ခုရသူ့မှာလက်တွေ့ဆင်းရတယ်အဲ့တော့မြန်မာနိုင်ငံမှာဘွဲယူထားတဲ့လူတွေက
let me send out a loop in Yashi. Minglava. ကနလကနလကနလနော်ကျွန်တော်ကျွန်တော်ကိုပြောပြကိုပြောပြမှကျွန်တော်ပြောမှာပြောအဲ့တော့နိုင်ငံတကာနိုင်ငံမှာပညာသက်တော်ဒီမှာကိုတီအိုရီတက်ရမယ်ပိုင်းနေရှိတယ်လို့လက်တွေ့စင်ရတဲ့ပိုင်းနေရှိရတယ်အဲ့တော့သူ့မှာပြန်ပြီးတော့နေမှာအလုပ်အတွေ့အကြုံပြီးတော့ငါတို့ CV တကူကြီးတဲ့အချိန်မှာအဲ့ဒီ CV ရဲ့တဘောထားကိုကုလိုနားလဲတယ်အတိတ်ကမြန်မာနိုင်ငံကလူတွေငါဘယ်လိုတော်ဆိုတော့လူတွေကကိုယ်ကိုယ
လို့ရတာအဲဘွဲရတယ်နဲ့ကုမ္ပဏီတစ်ခုကိုကိုကနည်းနည်းကျင်းပြသွားပြီးတော့တင်းလို့မရတာကျင်းပြတယ်နော်အဲနည်းချုပ်ပေးပါမမအာမမမင်းရတယ်ကွာစကားအမင်းလည်းတော့မပြောရသေးချုပ်ပေးပါအောင်ဆိုတော့ခဏတော့အဲ့တော့ပြောချင်တာဘာလဲဆိုရင်ဒီနေ့တို့နိုင်ငံမှာကအဓိကပြောချင်တာဘာဆိုတော့2000ရှိနေလားမဆန်ဘူးကြာလူတွေကအမုန်းတရားကိုဝါရိုက်ပြီး brain wash လုပ်ခံထားရတဲ့အရာရဲ့ပြီးတော့ဒီမြန်မာနိုင်ငံမှာစစ်တပ်ကဘာပဲလုပ်လို့မကောင်းဘူးအဲ့ဒါတကူမင်းတို့စိတ်ကြတာဘာဖြစ်လို့နိုင်ငံအင်းဓမ္မတွေ1960နှစ်ကနေဂျင်းတဲခဲ့တာမြန်မာနိုင်ငံကိုနော်တမတော်ကဘာပဲလုပ်အခုစစ်ပွဲဖြစ်တယ်နော်မြောက်ဗုဒ္ဓဘာဒီနေ့ပြာကျသွားတယ်မြို့တွေအကုန်လုံးကြီးလိုက်ပြီစစ်တပ်လုပ်လို့ပြာကျသွားဆိုပြည်သူတွေကစစ်တပ်မုန်းနေအောင်မှာဘာကြောင့်လဲဆိုတော့ truth is call လို့လာတယ်ဆိုတာကိုဘယ်သူမှမပြောဘူးအဲ့ဒါပြောတာခမားတို့နိုင်ငံမို့တကယ်ချစ်တယ်ဆိုယူသွားကြပါနိုင်ငံကိုချစ်တယ်ဆိုယူသွားပါနမနဲ့လိုင်းသွားကြပါအဲ့တော့မဟုတ်ဘူးကျွန်တော်တို့ဒီဦးဒီမြန်မာနိုင်ငံမှာ SC လမ်းကြောင်းစပီးတစ္ဆာဖောက်တာကတမတော်မဟုတ်ဘူးစပီးတစ္ဆာဖောက်တာကရင်နော်တလပိုးရိစပီးတစ္ဆာဖောက်တာနော်အဲ့ဒါပြောတာအဲ့ဒီကောင်တွေစပီးသူတို့ခွဲပြီးဟိုတဲ့တော့ကြားတွေပါလာတယ်နော်ကျန်တဲ့အဖွဲ့တွေကျွန်တော်မပြောတော့ဘူးနော်ဟိုဘက်ကတော့သူတို့မြောက်ဘက်ကတော့ဟိုပါသူတို့အဲ့စီမပါထားတဲ့အတွက်မပြောတော့ဘူးဆိုတော့အဲ့ဒီကရင်ကစပီးအင်စီကိုလုတ်ဖို့တည်းလုတ်ခဲ့တာလားသူပဲဖြစ်တယ်စပီးတစ္ဆာဖောက်တာလားသူပဲဖြစ်နေတယ်ဟုတ်ပြီမာဆန်လည်းချက်ကျွန်တော်ကျွန်တော်ကတော့သူပြောသွားစကားကျွန်တော်ပြချီပြပေးတာနော်အဲ့တော့အဲ့လိုအနေထင်းမှရှိအဲ့လိုအနေထားမှရှိစစ်တပ်ကအားလုံးခေါ်တယ်တကားဖွင့်ပြီးတော့နေလာပါဘာလို့ကျင်တာတော့လည်းလုတ်ပြီးတယ်မလုတ်တာဘေးကောင်းနေလဲကျွန်တော်တို့မဟုတ်ရွှေလို့ရမယ်လေဖြစ်မှာကျွန်တော်မပါဘူးဆိုတာနော်အားလုံးခေါင်းထဲမှာထည့်တာသိလားဟုတ်ပါတယ်ပြောပါပြောပါကိုပြောဟုတ်ပြီကဲပါပါချစ်သမီးပြောလိုက်ပါအောင်နော်ကျွန်တော်ကဘယ်လိုဆောင်မလဲဆိုတော့လိုက်ကားချလိုက်ပါမလို့လို့ကဲပြောပါမမပြောချင်တာကျွန်တော်တို့ဒီခုနပြောတဲ့ကိုအတန်ဖွင့်တာလားကျွန်တော်ပြန်ပြောလို့ရတယ်ကျွန်တော်တို့တိုင်းရင်သားကျွန်တော်တို့တွေကျွန်တော်တို့တွေခုချင်းဒီစစ်တပ်ကိုမုံလာဆိုမမုံဘူးစစ်တပ်ကိုလည်းမမုံစစ်သားတွေကိုလည်းမမုံချစ်တယ်စစ်သားကိုမုံလာလို့မင်းဒီအောင်မင်းတို့စစ်သားကိုမုံလာမမုံချစ်တယ်စစ်တပ်ကိုလည်းမမုန်းချစ်တယ်။ဘာအောင်မုန်းလဲ။ဇရိုက်ကိုပဲမုန်းတာ။လူတွေကိုမုန်းလို့ဒီတိုက်ပွဲကိုစတာမဟုတ်ဘူး။ဇရိုက်ကိုမုန်းလို့ဒီတိုက်ပွဲကိုစခဲ့တာ။လူမှန်လို့ဆိုလို့ရှိရင်ကျွန်တော်တို့တခြားသောနိုင်ငံနိုင်ငံတွေအားလုံးကိုကြည့်လိုက်။လွတ်လပ်တဲ့ဒီမိုကရေစီနိုင်ငံဆိုတာခုလိုမတရားမရင်းကျင့်တဲ့ဟိုဟာတွေရှောက်မပြောနဲ့။အဲ့မရင်းတွေကထားလိုက်အောင်ခဏဘေးပယ်လာလိုက်။အဲ့ဒါတွေကအလကားစကားတွေရှောက်ပြောနေအောင်လို့ကျွန်တော်တို့လက်တွေ့လက်ရှိစကားကိုပဲပြောကြည့်လိုက်။လက်ရှိမျက်မြင်လက်တွေ့ဘယ်နေရာမှာတုံ့စားလို့မရဘယ်နေရာမှာလည်းအရေးမပေါ်ကျွန်တော်တို့ဥပမာပြောပြမယ်ဗျဥပမာစကားတစ်ခုပြောမယ်ပီတီအိုထောက်ခံတာလည်းမဟုတ်စစ်တပ်ကိုပုတ်ချတာလည်းမဟုတ်တာဟိုလမ်းကြကြစကားပြောပြတာပေါ့ဥပမာကျွန်တော်ဘယ်ဖွဲ့မှလည်းမထောက်ခံဘူးဥပမာစကားပြောပီတီအိုကဟိုအလုံးလောက်ပါတယ်ဆိုပြီးတော့ထောက်ပေါက်ပေါ်တယ်ထုတ်ပြန်ပေးတယ်ဒီအလုံးလောက်ပါတယ်ဆိုတော့ပေါ်တယ်ထုတ်ပြန်ဟာညီလေးမမင်းအဲ့ဒါတွေတိုင်ပြောဖို့အချိန်မဟုတ်တော့နော်အဲ့ကြောင့်ဆိုတော့အချက်အလက်နဲ့เนาะခေါ်မလို့ဆိုတော့အဲ့အရာတွေအားလုံးကိုမင်းပြောချင်တယ်ထင်တာမင်းအဲ့လိုစိတ်ခံစားချက်တွေအားလုံးကတော့စိတ်ခံစားချက်ပြောတဲ့အချိန်တက်တည်တံပေးမယ်เนาะဒီကျေးဇူးပါပဲဟုတ်ပြီအဲ့ဒါနဲ့ပတ်သက်ပြီးတော့ဥစ္စာရေအဲကိုမောင်ဆိုရေတို့တွေ like လေးလဲချပြရစေဦးเนาะကျေးဇူးအများကြီးတင်တယ်အားလုံးပဲเนาะအားစိတ်ခံစားချက်တွေညီလေးကိုရှောက်ပြောလို့မရဘူးเนาะအခုကိုတို့အချိန်ပေးတဲ့အချိန်ရှိပါလေเนาะအခုအချိန်မှတော့မရတော့ပါဘူးเนาะအခုတော့ကျွန်တော်ပြောလို့ရအောင်ပါလားနော်နော်ဒီဥစ္စာဖြစ်ပြီအခု like လေးချပြရစေဦးเนาะအခုအလုပ်ရှိတော့ဟုတ် 1 minute 1 minute ကိုပြောကြမှာလားပြန်လာခဲ့ပါဟုတ်အခုမနက်ထိုင်နေရှိပါကိုမောင်စုပြောတာလေးကျွန်တော်ပြောခြင်းလုံးတော့အေးပါအေးပါဒီလေးနည်းနည်းပို့တာလေးပြောခဲ့